来做。第四单菩萨是提那，第四呢，菩萨是提萨利波提那迦叭当，萨利波提那迦叭阿毗达米伽维牛希。阿毗达米伽维尼阿毗达玛那玛玛哈维阿毗达玛阿毗达玛迦罗阿含的毗罗毗阿含中罗毗那玛咪悉哥瓦伊阿毗达玛那玛玛哈萨阿拉罗耶阿里哈利毗罗玛悉哥瓦伊阿里毗罗玛古布苏阿吼的雷罗เทศีตังพุทธะสิทธินะพุทธะสิทธินะพระญาติเทศีตังฮ้อรมูอะโตวิรมะวิรมะเตยาอิโลตวาระพระดาวริณะนับปีมาสาฮ้อเลยฮ้อပြီးတော့ลุပြေကိုဘယ်သူကတည်ဆောင်လာလဲဆိုတော့สารีบุตรีนะจาวะตังสารีบุตรีนะရှင်สารีบุตรราติရှင်สารีบุตรราติอาวะตังทောင်อยู่ลาอะโตရသော်ဗျာတောင်းနေတဲ့နတ်ပြည်မှာတရားဟောတယ်ဟောတဲ့နေ့မှာပဲနေဆုံးဖုံးပေးတဲ့ချိန်မှာလူပြည်ပြန်ဆင်းလာပြီးတော့အရှင်သာရိပုတ္တရာအကျဉ်းချုပ်ဟောပြတယ်အကျဉ်းချုပ်ဟောတော့အရှင်သာရိပုတ္တရာအရာကိုမကြက်တဲ့ချိန်သူ့တပည့်တွေကိုပြန်ဟောပြတယ်အဲကြောင့်လူပြည်မှာအရှင်သာရိပုတ္တရာနေစတင်ပြီးတော့ဟောတယ်ပေါ့ဒါကိုသာရိပုတ္တိနာဂျာဗတံဂျာဗတံကဆောင်းယူလာတယ်အဲ့ဒီနောက်ပိုင်းမှာတကအာဘိဓမ္မိကဝိညူဟိအာဘိဓမ္မိကဆိုတာအဲ့ဒါကျတော့စာဖတ်တဲ့ကသိချင်ရဖတ်ရတယ်အာဘိဓမ္မိကရှေ့အာလို့တို့တော့တယ်အာဘိဓမ္မိကအာနဲ့ဖိုင်အဘိဓမ္မဆိုတော့ပြီးတော့မှကျမ်းတော့ပဲရရှေ့အာဘိဓမ္မိကအဘိဓမ္မရဲ့ပုံတော်မှာနိကပစ္စည်းလို့ခေါ်တယ်နိကပစ္စည်းတက်လိုက်တယ်နိကပစ္စည်းတက်လိုက်အဲ့ဒီနရဲ့စွာရည်ကြောင့်ရှေ့အာကအာဖြစ်သွားတယ်ဒါကြောင့်အာဘိဓမ္မိကပြီးတော့မှကျမ်းကိုဆောင်းယူကုန်သောသင်ယူကုန်သောတော့မဟုတ်ကျွမ်းကျင်ကုန်သောဒီလိုအဓိပ္ပာယ်တွေ့တယ်အာဘိဓမ္မိကဆိုပြီးတော့မှကျွမ်းတဲ့ဝိညာဉ်ဟိပညာရှိတွေသူတို့အဆက်ဆက်ကနေပြီးတော့အာဝတ္တံပေးဆောင်လာခဲ့တဲ့ပြီးတော့မှတရားအဲ့တော့ပြောတာပြီးတော့မြတ်စွာဘုရားကစတင်ပြီးတော့ဟောတယ်ပြီးတော့မှတရားရှင်သာရိပုတ္တရာကလူပြည်ကိုတည်ဆောင်လာတယ်ပြီးတော့မှတရား။နောက်အဲ့ဒီပြီးတော့မှပညာရှိအဆက်ဆက်ကတည်ဆောင်လာခဲ့တယ်ပြီးတော့မှတရား။အဲ့ဒီပြီးတော့မှတရားကိုတပြီးတော့ကျွန်ုပ်ရှိခိုးပါ၏ဆိုလို့ဆိုလိုတာအဲ့ဒီပါတာက။အဲ့လိုပြီးတော့မှတရားကိုရှိခိုးပြီးတဲ့နောက်ဒီဟိုပါဠိထုံးတာကတခါလေးမှာအခုရှ िख ိုးတာတော့ပြီးတော့မှတရားကိုရှ िख ိုးတယ်ဆိုတော့ဖះလည်းရှ िख ိုးပြီးသားရောက်တာပေါ့။ဘာလို့လဲ?ပြီးတော့မှဖះကတည်ဆောင်လာတယ်လို့ဒီလိုပြောတာ။အဲဒါဖះလည်းပဲရှ िख ိုးရာရောက်တယ်။နောက်တကတန်ခါကိုလည်းရှ िख ိုးရာရောက်တာပေါ့။အရှင်သာရိပုတ္တရာစတဲ့သူတော်ကောင်းနေ။နောက်ဝိညူဟိဆိုတာအဘိဓမ္မကဝိညူစာအဲဒီပြီးတော့မှတက်ကြွနဲ့အရှင်သာရိပုတ္တရာရဲ့တပည့်အဆက်ဆက်အဲ့လိုတန်ကားတော်ဒီဒါလည်းပဲရှိခိုးရရောက်တယ်။ဒါကြောင့်အဓိကအဖြစ်အပြီးတော့မှတရားကိုရှိခိုးတယ်တော့ဓမ္မကိုရှိခိုးလိုက်တာပေါ့။ဒါပေမဲ့အဲ့ဒီထဲမှာအကျိုးဝင်သွားတာဖះရောတန်ကားရောအကျိုးဝင်တယ်။အဲ့လိုအဓိပ္ပာယ်ယူတဲ့ကအဲ့လိုမျိုးယူရတယ်။ပါဠိအဓိပ္ပာယ်တွေကဘယ်လိုလိုဖြစ်နေကြလဲဆို။အဲ့ဒါတော့ခုဘုံဘုံဒီခုအပြီးတော့မှတရားကိုသွားနေတာကစိတ်လန်းတလျှောက်စိတ်လန်းရှောက်ဆိုတဲ့ခေါင်းစည်းလေးနဲ့ဒိနာဒဘာစတဏ္ဍဥစ္စတရားယုံဆိုတဲ့စိတ်လန်းလို့ခေါ်တဲ့ဝီထိစိတ်လေးပေါ့အဲ့ဒီဝီထိစိတ်လေးကိုအသုံးပြုပြီးတော့စိတ်နဲ့လန်းရှောက်ပြီးတော့ပင်သွားတာစိတ်နဲ့လန်းရှောက်ပြီးတော့လေ့လာသွားတာပေါ့အဲ့ဒါကြောင့်မလို့ဒီအဘိဓမ္မာကိုသင်ရိုးဖြစ်တဲ့သင်ကျိုးအတိုင်းသောအတိုင်းကိုပြောနေတာမဟုတ်ဘူး။သောအတိုင်းပြောလို့ရှိရင်ဇာတိရဲ့ကျဲ့ရတာတွေများတယ်။ဗြဟ္မာကျောဥပမာအဖြစ်
သင်ကျိုအတိုင်းသင်မယ်ဆိုလို့ရှိရင်ဒီစိတ်ပိုင်းကိုသင်မယ်စေတသိက်ပိုင်းကိုသင်မယ်ဒုတိယပိုင်းတတိယပိုင်းကျတော့အဲဒီစိတ်စေတသိက်တွေကိုပေါင်းပြီးတော့ပကိမ့်ပိုင်းကိုသင်မယ်ဒါချတုထပိုင်းကျတော့အဲဒီစိတ်စေတသိက်တွေဖြစ်ပေါ်အစဉ်ဝိသိဆိုတဲ့စိတ်လမ်းကိုသင်မယ်အဲပစ္စဝါပိုင်းကျတော့အဲဒီစိတ်တွေစေတသိက်တွေထဲမှာကနဝီတီထဲမှာမပါတဲ့လွတ်နေတဲ့ဝီတီမုတ်စိတ်တွေကိုသင်မယ်စသည်ဖြင့်အဲ့လိုအစဉ်တိုင်းသွားတာ။အဲ့ကလေးတွေအတွက်ကတော့ကိစ္စမရှိဘူးစာတွေကျဲရတာတွေများတယ်။အဲ့လူကြီးတွေအတွက်ကျတော့အဲ့ဒီစာတိုင်းသင်နေရရင်တော်ကြီးခက်တယ်။အဲ့ဒါကြောင့်ဘဟုကအဲ့ဒီဝီတီပိုင်းနဲ့မှာပါတဲ့စိတ်အစဉ်လေးတစ်ခု။အဲ့ဒီစိတ်အစဉ်လေးကိုတကယ်နားလည်လိုက်ပြီဆိုရင်အဲ့ဒီအကုံလုံးသင်းကျူကိုပိုင်းလုံးအကုံလုံးနားလေတယ်ဒါလေးအချုပ်လေးပဲအဲ့ဒီအချုပ်လေးကိုကင်ပြီးတော့ဒါပြောနေတာဘုံသဘောပေါက်တယ်လို့ပေါ့အဲ့ပြောနေတဲ့အတွက်ကြောင့်တချို့ကလည်းပဲစာအုပ်ရှိလားဆိုပြီးတော့စာအုပ်မေးကြတယ်မရှိဘူးစာအုပ်ကစာအုပ်ရှိရင်အဲ့ဒီသင်းကျူစာအုပ်ပဲကင်ရမှာပဲသူများတွေရေးထားတဲ့သင်းကျူစာအုပ်အဲ့ဒီသင်းကျူစာအုပ်တွေကလည်းမွေးပေါက်ပြီးတော့ကိုယ့်အကိုဟုတ်စိတ်ကူးရှိတိုင်းရှောက်ပြောနေတာပြောတော့တခါလေကိုယ့်ကိုယ်တော့ဘုံတော့ဘွဲ့ပေါက်တယ်ကိုယ့်ကိုယ်ဘယ်ရောက်လို့ရောမနော်မသိတော့အဲစိတ်ထဲမှာပေါ်လာတဲ့အတိုင်းကိုပြောတာကိုယ့်ဦးမှာဖြင့်ဒီစိတ်ဟိုရင်ဖြစ်ပေါ့မြင်နေသလိုရှိရင်အဲ့ဒီအတ္တဘဝနဲ့စပြီးတော့နောက်ဆုံးတရားယုံဒုတိယတရားယောနှစ်ကြိမ်ဖြစ်တော့ဒုတိယတရားယုံဒီဇောဟာခုနှစ်ကြိမ်ဖြစ်တယ်။ကျန်တဲ့စိတ်တွေကတစ်ကြိမ်ကြီးဖြစ်နေတာစိတ်အစဉ်အတိုင်းဖြစ်နေတယ်။ဘုံတော့အဲ့ဒါကိုမသိတာကိုမြင်တယ်ဆိုတဲ့စိတ်တွေဒီစက္ခုဝိညာဉ်တွေဒါလေးပဲဘုံတော့ပြောနေမြင်တယ်လို့ပြောတယ်မြင်တယ်ဆိုရင်အဲ့စိတ်အစဉ်အတိုင်းစက္ခုနှစ်ချက်ဖြစ်သွားတယ်အဲ့ဒီစိတ်ချက်ခွန်တဲ့ချက်မဖြစ်ဘူးဆိုရင်မြင်ကိုမမြင်ဘူးမြင်တယ်လို့ကိုပြောလို့မရအောင်အဲ့ဒါကြောင့်အဲ့လိုမြင်တယ်လို့ပြောလိုက်တဲ့အခါကျတော့ဒီစိတ်အစဉ်ဖြစ်သွားဖို့ခက်တဲ့အတွက်ကြောင့်ရှေးဆရာတော်တွေကဒီအထက်ကဆရာတို့ပါတို့ပေါ့အထက်ကဆရာတွေကဥပမာတွေနဲ့ပြောတယ်ဥပမာအလွယ်ဆုံးပြောရင်ဘုန်းဘုရားတို့ခါတိုင်းကိုယ့်ကိုစိတ်ကူးရှိတဲ့အတိုင်းဧည့်သည်တယောက်နဲ့ဥပမာပြောတယ်ဧည့်သည်တယောက်ဝင်လာတယ်လာတယ်လာတဲ့အခါမှာဟိုပင်စောတော်ဝိဇာနေပြီးတော့တကားချွဲဖွင့်လိုက်တယ်သက္ခိုလ်ညံမြင်တယ်စကြည့်ဧည့်သည်တယောက်ကိုပြောတယ်သူစာထဲမှာပါတာတော့တရေတိဥပမာနဲ့ပြောတယ်ဟိုတရေတိဥပမာဘယ်လိုလဲဆိုရင်ညတရေပင်အောင်မှာလူတယောက်အိတ်လူတယောက်အဲ့တော့ဒီတရားသီးကဘုတ်ခနဲ့ပြုတ်ကြတာတရားသီးလေးကျွေကြတာဗြဟ္မာအိတ်ပြောတယ်အိတ်ပြောတော့တရားသီးလေးကကျွေကြလာတဲ့အခါကျတော့သူကလန့်သွားတယ်ထန်းသွားပြီးတော့နိုးလာတယ်နိုးလာပြီးတော့မျက်လုံးလေးဖွင့်ကြည့်လိုက်တယ်ဖွင့်လိုက်တော့မြင်တယ်ပေါ့ပါမြင်တယ်တရားသီးကိုမြင်တယ်မြင်တဲ့အခါအဲ့ဒီတရားသီးတွေကိုသွားကောက်လိုက်ကောက်ပြီးတော့ယူလိုက်တယ်အဲယူပြီးတဲ့အခါကျတော့ဘာလို့လဲဆိုတော့စမ်းကြည့်တယ်တရားသီးလေးနှိပ်စမ်းကြည့်လိုက်နမ်းစမ်းကြည့်လိုက်မှဲ့လားမမှဲ့လားစမ်းကြည့်လိုက်စမ်းကြည့်ပြီးတော့အော်ပဲ့တယ်ဆုံးဖြတ်လိုက်တယ်ဆုံးဖြတ်ပြီးတော့မှဲ့တယ်ဆိုတော့စားလိုက်တယ်ဝါးပြီးတော့ခုနှစ်ကြိမ်တော့တနဝါးဝါးပြီးတော့နောက်ဆုံးကျတော့မျိုးချလိုက်တယ်ကုတ်ကုတ်ဆိုပြီးတော့နှစ်ကြိမ်မျိုးချလိုက်တယ်အဲ့ဒါခုနစိတ်အစဉ်ဖြစ်သွားပါအဲ့တော့ဒီအတ္တဘဝအခိုက်လေးမှာဟောဒီနေရာလေးမှာမျက်စိလေးရဒီနေရာလေးရှိတယ်အဲ့ဒီမျက်စိလေးကိုရူပါယုံနေရနေပြီးတော့လာတိုက်လိုက်တာဒါတရားသီးကြွေကြလို့အတ္တဘဝအခိုက်လေးသူအိပ်ပြောပထမမှာဒီရှိမှာဘဝင်နေရှိတယ်အိပ်ပျော်နေတာသူကဘဝင်စိတ်အိပ်ပျော်နေလိုက်တဲ့အချိန်လေးမှာခုနတရားသီးလေးကကျွေကြတာတရားသီးကျွေကြတာက
ခုနမျက်စီလေးကိုလာပြီးတော့ရူပယုံလေးရလာခိုက်လိုက်တာလာထင်လိုက်တာထင်လိုက်တော့လန့်သွားတာခုနဒီဒီကြွေကြတယ်ဆိုတော့လန့်တယ်လန့်သွားတော့၃ချိန်ဟောဒီမှာလန့်အတ္တဘဝမျိုးကကျွန်တော်ဘုံယူပေးစေတာခုနဘဝမယ်အိပ်ပျော်နေတဲ့စိတ်တွေအိပ်ပျော်နေစီတော့ပထမတော့ကတော့လုံးလုံးလွတ်လွတ်ကြီးရှေ့ရအိမ်တော့ကအရင်ဘဝကအာရုံတွေကိုအောင်ပြုတ်နေအောင်ပြုတ်တော့သူကကောင်းမွန်အိပ်ပျော်ပျော်နေတဲ့အချိန်မှာအဲဖြုတ်ခနဲ့ပုတ်ခနဲ့ခန္ဓာတရားကြီးကကြွေကြလိုက်သလိုပဲရူပယုံကနေပြီးတော့လာပြီးတော့တိုက်လိုက်တဲ့အခါဒီအဲ့ဒီဘဝင်အိပ်ပျော်နေတဲ့စိတ်ကအရင်ဘဝကအာရုံလည်းပဲသူကပြီးပြီးပြင်းပြင်းမယူနိုင်ဘူးကောင်းကောင်းအိပ်ပျော်တော့ဒါပေမဲ့ဒီခုလက်ရှိထင်လာတဲ့အာယုံလည်းပဲတေချာချာမယူနိုင်ဘူးမယူနိုင်မနဲ့စိတ်လှုပ်ရှားသွားတယ်သူကခုနလူလန့်ကနေဖြစ်သွားတယ်တေပြုံးကြလိုက်တယ်လန့်ကနေဖြစ်သွားတယ်အဲသုံးချိန်အဲ့ဒီဘဝင်ကလန့်သွားအဲ့ဒီဘဝင်ကအတူတူပဲအရင်ဘဝအာယုံပဲသူကယူရတာသို့တော့အရင်ဘဝအာယုံကိုပြီးပြင်းပြင်းကြာနာနာမယူနိုင်တော့ဘူးလန်ငနေဖြစ်သွားအခုလက်ရှိအာယုံကဝင်လာတဲ့အတွက်ကြောင့်လန်ငနေဖြစ်သွားအဲ့ဒါကြောင့်သူတို့ကိုအတ္တဘဝအဲ့လန်တာက3ချိန်လောက်သူကလန်သွားတယ်စိတ်ကတိတ်မြတ်3ချိန်လောက်လန်3ချိန်လောက်မြတ်တော့ဘုံတို့မှတ်ရလွယ်အောင်ဆိုပြီးတော့ပထမဆုံးဒီဟိုတဲ့လန်တဲ့စိတ်ကိုအတ္တဘဝလို့ပြောလိုက်တာလွန်သွားတယ်တစ်ချိန်လွန်သွားပြီအတ္တဘဝစတစ်ချိန်လွန်သွားတယ်နောက်ရတော့နောက်ကဒုတိယစိတ်ဘဝင်စိတ်ကိုကြတော့ဒုတိယလှုပ်တဲ့စိတ်ကိုကြတော့ဝင်ကစတနာလို့ခေါ်လိုက်တာ။ဒါလှုပ်တဲ့စိတ်လှုပ်တဲ့ဘဝ။နောက်တတိယဘဝင်ကိုကြတော့ပြတ်သွားတဲ့ဘဝင်လို့ဘဝင်ကုပိစေတာပြတ်သွားတော့ပြင်။နောက်လွန်တုံပြတ်ဘဝင်လို့သွားတယ်။အဲဒီသုံးချက်။အဲ့ဒါခုနဒီအဒီလေးကြွေလိုက်တာကြောင့်မလို့လန်ကနေဖြစ်သွားတာသုံးချက်။အဲ့လန့်နေဖြစ်သွားပြီမှာနိုးလာနိုးလာတော့ပင်စတော်တော်ဝိဇံပေါ်နိုးလာပြီအဲ့ဒီကနေဒီအာယုံကိုပြုတ်လိုက်ပြီခန္ဓာတည်တည်လေးကိုအာယုံပြုတ်လိုက်တယ်သို့သောတေးချာချာသူမသိဘူးရိုးရိုးဒါကြောင့်သူ့ကိုမနှောတတ်ဘူးခေါ်တာဟိုဒီအတန်တော့ကြားလိုက်သလိုဒီဟိုလူတယောက်မြင်လိုက်သလိုအာယုံလေးတစ်ခုဝင်လာပါလားဆိုတော့သူကသိလိုက်အဲ့တော့သူကသိလိုက်တော့ဆင်ကျင်တယ်ပေါ့ဟာဘာဝလဲဆိုပြီးလို့ဆင်ကျင်လိုက်တာအဲ့ဒီဆင်ကျင်ယုံတာလုတ်တဲ့တောင်သူ့ကိုကရိယာစိတ်လို့ခေါ်တာသူကကုသိုလ်ကြီးအကြောင်းအဲကုသိုလ်ကြီးအကျိုးအကုသိုလ်ကြီးအကျိုးဆိုတဲ့ဝိပဿနာပေါ့သူကပြန်စားတော့ဝိစားတယ်သူအလုတ်သူလုတ်လိုက်တာဆင်ကျင်တဲ့အလုတ်ကိုလုတ်လိုက်တာတနည်းအားဖြင့်တကားဆွဲဖွင့်လိုက်အဲ့ဒါလာလို့တကားဆွဲဖွင့်အခုသိရသည့်အာယုံကိုသူကဘာဝလဲဆိုပြီးလို့ဖြစ်သွားလိုက်တော့ဘာဝလိမ့်လို့ဖြစ်တယ်ဆိုတော့ကတေချာချာနဲ့သိတာမဟုတ်သို့တော့စိတ်သဘောမူလို့မနှောတော့ဖြစ်သွားတယ်စိတ်ဒါကြောင့်သူ့ကိုမနှောတတ်ခေါ်တာဘယ်ဆိုတော့ဥစ္စာမနှောတတ်အဲအဲ့လိုတကားဆွဲဖွင့်လိုက်တော့ဆင်ကျင်လိုက်တဲ့အခါကျတော့ခန္ဓာလူကနိုးလာပြီးတော့မျက်စိဖွင့်ကြည့်လိုက်တာကြည့်လိုက်တော့မြင်တာပေါ့အဲ့ဒါစက်ခိုးဉာဏ်ဖြစ်သွားတယ်တည်တည်ကသူမြင်သွားတာစက်ခိုးဉာဏ်ဖြစ်သွားတယ်တကယ်လို့အတန်ဆိုရင်ကြားတယ်အချီအရအတူတူပဲအတန်ကနားထဲမှာလာခိုက်လိုက်တဲ့အခါကျတော့လည်းသူကလန်ကနေ၃ချိန်ဖြစ်ပြီးတော့ဆင်ကျင်တယ်ပင်စောတော်ဝိဇာကြားတယ်ဗောဓဝိတို့ဖြစ်တယ်အနတ်အာယုံဝင်လာတဲ့အတူတူပဲအနတ်အာယုံကနှာခေါင်းထဲဝင်လာဝင်လာတော့အဲ့ဒီအာယုံကိုအိပ်ပျော်နေတဲ့ရှိရဘဝနေရရှိနေတော့ဒီချာချာသူကမသိပဲနဲ့လန်ကနေဖြစ်သွားတယ်၃ချိန်ဒီတော့ဘဝဘုရားသနာဘဝကိုပြေးစေတာအဲ့လိုဖြစ်ပြီးတော့မှသူကဒီအာယုံကိုဆင်ကျင်တာတကားချွဲခွင့်လိုက်တယ်အာယုံတည်ဝင်လာတယ်အဲဝင်လာတော့နှာခေါင်းထဲမှာအဲ့ဒီအနတ်ကိုသိတဲ့စိတ်ဖြစ်လာဒါကိုခန္ဓာဝိညာဉ်စိတ်လို့ပြောတာနောက်တကခုနသိရသိရကြွေကြသလိုပဲရှားထဲမှာအရာသာလေးတစ်ခုကလာထိတယ်ရှားဘောမှာလာပြီးတော့ထိလိုက်တယ်တိုက်လိုက်တယ်အဲ့လိုတိုက်တဲ့ကလန်ကနေသူကဖြစ်သွားတယ်မကွာအိပ်ပျော်နေရနေတော့ဘဝနေရနေတော့လန်ကနေဖြစ်သွားသုံးချင်ဖြစ်ပြီးတော့မှဘိဇတ်တော်ဝိဇန်ကအဲ့ဒီ
အရသာအာယုံကိုဘာဘာလိမ့်ဆိုပြီးတော့ဆင်ခြင်လာသရောကဆင်ခြင်တဲ့စက်အဲဆင်ခြင်ပြီးတော့မှဇေယဝဝိညာဉ်ကတိသွားတာအဲ့ဒီအာယုံဩဒါအရသာအာယုံပဲဆိုတာတိသွားအဲ့လိုဖြစ်တာဒီလိုအထိဆိုတဲ့ဖရဘအာယုံကနေပြီးတော့ကာယပတာရလို့ခေါ်တဲ့ကာယဒွာရမှာကာယတကားပေါက်မှာလာထင်လိုက်တာအထင်လိုက်တဲ့ကလန့်ကနေသုံးချိန်ဖြစ်သွားတယ်ဖြစ်သွားပြီးတော့မှအဲ့ဒီအထိအာယုံကိုဆင်ခြင်နဲ့ပင်စောတော်ဝိဇာစိတ်ဖြစ်တယ်ဆင်ခြင်လိုက်တယ်အဲဆင်ခြင်လိုက်တော့ကာယမှာဖြစ်လာတဲ့စိတ်ကကာယဝိညာဉ်စိတ်ကနေပြီးတော့အဲ့ဒီအထိအာယုံကိုသိတယ်ဒါကြောင့်အဲ့ဒီစနေရမှာသာဟုစကုဝိညာဉ်စိတ်မျက်စိစိတ်တော့မူမြင်တဲ့စိတ်တော့အဲ့နေရာမှာအတန်ဆိုရင်တော့လို့ပြောနိုင်မယ်သောတာဝိညာဉ်စိတ်နားမှာဖြစ်တဲ့စိတ်နားစိတ်ပေါ့နားစိတ်ဆိုတော့ကြားတဲ့စိတ်ပေါ့နားထောင်တဲ့စိတ်ပေါ့နောက်တခါအနတ်အာယုဝင်လာတဲ့အခါကျတော့နှာခေါင်းမှာအဲ့ဒါကိုသိတဲ့ခါနောက်ဝိညာဉ်ဖြစ်တယ်နှာခေါင်းစိတ်ပေါ့ဘောင်ကြီးတို့ကနာမည်စိတ်ပေါ့အနတ်ရှူတဲ့စိတ်ပေါ့နောက်ကရှားမှာဝင်လာတဲ့အာယုံကြတော့စေယဝဝိညာဉ်ကတည်သွားတယ်အဲ့တော့ရှားမှာဖြစ်တဲ့စိတ်ရှားစိတ်ပေါ့စေယဝရှားဝိညာဏကစိတ်ရှားစိတ်ရှားစိတ်ဆိုတော့ပမာလို့စားတဲ့စိတ်ခြေတော့ကတော့သူကလျက်တဲ့စိတ်လို့ဒီလိုသုံးတယ်ရှားနဲ့ရက်တယ်ပါရဏလို့ပါဠိရလို့သုံးတယ်ရက်တဲ့စိတ်သိဝါစိတ်နောက်တစ်ခါအထိဆိုတဲ့အာယုံကဝင်လာတဲ့အခါကျတော့ကာယဝိညာဉ်လို့ခေါ်တဲ့ကိုယ်မှာဖြစ်တဲ့စိတ်အဲ့ဒါကိုယ်မှာဖြစ်တဲ့စိတ်ကတစ်ခုလုံးမှာရှိတယ်တစ်ခုလုံးမှာဖြစ်တယ်အဲ့တော့အဲ့ဒါတွေကြည့်တော့ဘုန်းဘုန်းတို့စဉ်းစားကြည့်အများအပြားပြောတာကစိတ်ကအုံနောက်မှာဖြစ်တယ်လို့ပြောတယ်တကယ်တော့ဒီမြင်တဲ့စိတ်ကမျက်စီထဲမှာလာပေါ်တာမျက်စီမရှိဘဲနဲ့အုံနောက်သာရှိကြည့်မမြင်နိုင်ဘူးမျက်စီကားနေတဲ့လူတွေကြည့်ပေါ့မမြင်နိုင်ဘူးပဲအုံနောက်ကမြင်လို့မမြင်ရဘူးအဲ့လိုသူဆိုင်ရာအလုပ်ကိုလုပ်နိုင်တာဟုတ်ပဲနောက်အိန္ဒြိယလို့ခေါ်တာလေအဲ့ဒါပဲဒါကြောင့်စက်ခုံတွေဆိုပြီးတော့အဲ့လိုခေါ်တာအဲ့ဒါတွေဒီလူကြားတဲ့စိတ်ကနားမှာလာပေါ်တယ်နားမှာလာဖြစ်တယ်ပေါ့ဒီအကောင့်ထဲကြီးဒီစိတ်ဆိုတာအကောင့်ထဲကြီးမဟုတ်တဲ့အတွက်ကြောင့်အကောင့်ထဲတော့ဒီလိုရှာလို့မရဘူးပေါ့အတိလေးဓာတ်လေးသဘောလေးတခုဖြစ်တာအဲ့ဒါကြောင့်အကောင့်ထဲရုပ်ကြီးလည်းမဟုတ်ရုပ်ဆိုရင်တော့ခုပထဝီတို့ဘာတို့ပါတော့စံတတ်တို့ဂိုင်တွယ်လို့ရမှာပေါ့အဲ့စိတ်ဝိညာဉ်တွေကဂိုင်တွယ်စံတတ်လို့လည်းမရဘူးဟောက်လည်းသူအကောင့်ထဲမှမဟုတ်တာအတိလေးတခုဓာတ်လေးတခုဒါကြောင့်သကုဝိညာဏဓာတ်သောတာဝိညာဏဓာတ်စသည်တို့ပြောတာသဘာဝလေးတစ်ခုဓာတ်ဆိုတာသဘာဝပဲဒီလူခန္ဓာဝိညာဉ်ဇင်ဝဝိညာဉ်ကာယဝိညာဉ်အဲ့လိုသူကနေသူဖြစ်လာကြတာအဲ့ဖြစ်လာတော့ခုနကတည်းကတရားဒီလေးကိုမြင်လိုက်တဲ့ခုနလန့်လို့လာပြီးတော့မြင်လိုက်တယ်လို့ပဲကိုမြင်တယ်ကြားတယ်နားတယ်စားတယ်ထိတယ်ဆိုတဲ့စိတ်တွေဖြစ်လာဖြစ်ပြီးတော့အဲ့ဒီတရားဒီကိုသူကကောက်ယူလိုက်ကောက်ယူလိုက်တော့အဲ့ဒါစက္ကူဝိညာဉ်တော့တမတိဆိုင်ဆိုတဲ့စိတ်ဖြစ်တော့တမတိဆိုင်ကတည်းကကောက်ယူတဲ့စိတ်တိမ့်လိုက်တဲ့စိတ်တိမ့်ပိုက်တယ်တိမ့်တယ်ခုနအာယုံကိုတိမ့်လိုက်တယ်ယူလိုက်တယ်ပေါ့တမတိဆိုင်လို့ခေါ်တယ်အဲတမတိဆိုင်ခုနတရားဒီလေးကိုလက်ထဲရောက်လာပြီးတဲ့အခါကျတော့စူးစမ်းတယ်ပေါ့စမ်းတယ်ပေါ့နှိပ်စမ်းကြည့်လိုက်မှဲ့သွားတာပျော့သွားတာနာစမ်းကြည့်လိုက်မွေးလာတာအနံ့လေးမဲ့တဲ့အနံ့လေးရလားဒီလိုလေးပေါ့ပိနေသီးလို့ပါတို့ကြောင့်ဘုန်းတို့ကြည်ပုတ်ကြည့်လိုက်တာပေါ့အဲ့လိုမျိုးဒါတန်ဒီရဏပဲစုံစမ်းတဲ့စိတ်ဖြစ်တယ်အဲ့လိုစုံစမ်းပြီးတဲ့အခါကျတော့မှခုနတရားသီးလေးအားအားမဲ့တယ်ဆိုဆုံးဖြတ်လိုက်တယ်ဘုထောကဒါကခုနအာယုံနဲ့ပဲစုံစမ်းပြီးတဲ့အခါသူကဆုံးဖြတ်လိုက်တယ်အဲ့ဆုံးဖြတ်တဲ့အခါမှာအရေးကြီးတာအဲ့ဒီနေရာပဲဆုံးဖြတ်လိုက်တော့တကယ်လို့အာယုံလေးရကောင်းတယ်လို့ဆုံးဖြတ်လိုက်တော့အဲ့ဒီကောင်းတာလေးကိုဘယ်လိုလုပ်မလဲဖရာကိုလှူခြင်းနဲ့လှူခြင်းနဲ့စိတ်လေးပေါ်လိုက်တော့မာကုတို့စိတ်တယ်အဲ့ဒီဇောနေရာမှာဖြစ်သွားတာပေါ့ဒ
ဒါကြောင့်အရှင်တစ်ပါးကမဟာကုသိုလ်စိတ်၈ခုပြောခဲ့တကယ်လို့ဘုရားရမ်းတာဆိုရင်ပြုံးတဲ့စိတ်လေးပေါ်လာဟတိတုပ္ပဒါကြောင့်ပထမဆုံးဘုံကအဲဒီဇောနေရာမှာဟတိတုပ္ပဇောကိုအရင်ပြောခဲ့တာဘာလို့ပြောတာလဲဆိုတော့ဟိုရှေ့ရနေပြီးတော့ပင်စတရာဝိဇာနေပြီးတော့ဝုတ်ထောထီအောင်ကအာယစိတ်တွေလို့ခေါ်တယ်ပင်စတရာဝိဇာစိတ်ကတစ်ခုသက္ခိုလ်ဝိညာဉ်စားတဲ့နေရာမှာပင်စဝိညာဉ်လို့ခေါ်တဲ့စိတ်က10ခုဒါမတိတ်ဆိုင်ဆိုတဲ့စိတ်လက်ခံတဲ့စိတ်ကကောင်းမကောင်းသက္ခိုလ်ဝိညာဉ်လို့ပဲကောင်းတဲ့အာယုံလက်ခံရတယ်မကောင်းတဲ့အာယုံလက်ခံရတယ်အိဋ္ဌာယုံအနိဋ္ဌာယုံအာယုံအလိုက်တို့ကလက်ခံရတဲ့တို့ကြောင့်ကောင်းတဲ့အာယုံကိုလက်ခံရင်ကုသလဝိပဲမကောင်းတဲ့အာယုံကိုလက်ခံရင်အကုသလဝိပဲဆိုပြီးတော့လက်ခံတဲ့စိတ်ကသက္ခိုလ်ဝိညာဉ်လို့ပဲနှစ်မျိုးဖြစ်သွားတယ်အဲ့ဒီအာယုံအလိုက်ဖြစ်သွားတယ်။ဒါစုံစမ်းတဲ့အခါကျတော့သူက၃ခုဖြစ်သွားတယ်တဏှိရဏက။ဘာလို့၃ခုဖြစ်တာလဲ။ကောင်းတဲ့အာယုံကို၂ခုပြန်ခွဲလိုက်တယ်။အလုံးအလုံးကောင်းလို့ရှိရင်ဝင်းမြောက်ဝင်းတာသောမနတ္တနဲ့သူကစုံစမ်းတယ်။ရိုးရိုးလေးကောင်းရုံတော့ကတော့ဥပိ္ပခာလေးနဲ့ပါဠိဖာသာလေးနဲ့စုံစမ်းတယ်ဆိုပြီးတော့ဒီကောင်းတဲ့အာယုံ၂မျိုးကွဲသွားတော့တန်တီရဏကသောမနတ္တတန်တီရဏဥပိ္ပခတန်တီရဏဆိုပြီးတော့ဒီလိုကောင်းတဲ့ဘက်မှာနှစ်ချက်ကွဲသွားတာကောင်းတဲ့အကျိုးပေါ့ကုသလဝိရောနှစ်ချက်ကွဲတာတကယ်လို့အနိဋ္ဌာယုမကောင်းတဲ့အာယုဆိုရင်တော့အာကုသလဝိပဲအနေနဲ့ဓာတိဘာသာပဲဥပိ္ပခနဲ့သူကစုံစမ်းတာဒါကြောင့်တန်တီရဏကျတော့သုံးခုဖြစ်နေနောက်ဝုတ်ထောကတော့ဆုံးဖြတ်လိုက်တာတခုပဲအဲ့တော့သက္ခဝိညာဉ်တမတိဆိုင်ရင်တန်တိရဏဆိုတဲ့ဒီစိတ်၃မျိုးကိုကြာတော့ဝိပဿစိတ်တွေလို့ခေါ်တယ်ဝိပဿစိတ်တွေတော့ကုသိုလ်အကုသိုလ်ရဲ့အကျိုးအဲပင်စရတာဝိဇ္ဇာနဲ့ဝုတ်ထောကိုကြာတော့သူကကရိယာစိတ်လို့ခေါ်တယ်သူအလုတ်လုတ်လိုက်တာပဲပင်စရတာဝိဇ္ဇာကစုံစမ်းတဲ့အလုတ်လုတ်ယုံပဲကုသိုလ်အကုသိုလ်ရဲ့အကျိုးလည်းမဟုတ်ကုသိုလ်အကုသိုလ်လည်းမဟုတ်ဒါကြောင့်ကုသိုလ်အကုသိုလ်လည်းသူတို့ခေါ်လို့မရသူကုသိုလ်အကုသိုလ်ရဲ့အကျိုးဆိုတဲ့ကုသလရဲ့အကုသိုလ်ဝိပက်ဆိုတဲ့ဝိပက်နာမည်နဲ့လည်းသူတို့သုံးလို့မရသုံးလို့မရတော့ဂျိုးဂျိုးလေးသူ့အလုပ်သူ့လုပ်တော်လို့ကရိယာလို့ဒီလိုခေါ်တာကရိယာစိတ်ပင်စောတော်ဝိဇာသင်ခြင်းတဲ့အလုပ်လေးသာလုပ်တယ်ဒါကြောင့်သူ့ကိုကရိယာစိတ်ပင်စောတော်ဝိဇာစိတ်ကိုကရိယာစိတ်ခေါ်မယ်ဘုထောကြောင့်ဆုံးဖြတ်လိုက်တဲ့အလုပ်ပဲသူလုပ်လိုက်တာကုသိုလ်အကုသိုလ်ရဲ့အကျိုးမဟုတ်ဘူးကုသိုလ်အကုသိုလ်မဟုတ်ဘူးဒါကြောင့်သူ့ကိုလည်းပဲဝုထောစိတ်ကိုကရိယာစိတ်လို့ခေါ်တယ်။နောက်တကဇောနေရာမှာကြောက်လည်းပဲဟတိတုပ္ပပထမဆုံးတကယ်လို့ယဟန္တာဖရာတို့ဖြစ်မဲ့ဆိုရင်ဟတိတုပ္ပဆိုတဲ့ပြုံးတဲ့စိတ်တွေဖြစ်တယ်။ထူးထူးဆန်းဆန်းဆိုရင်ပြုံးမယ်ဖရာယဟန္တာတို့ကဥပမာပိတ္တာတို့မှာတော့သူများမမြင်ရတဲ့ဟာတွေကိုသူကမြင်လိုက်ရတယ်ဆိုပြုံးလိုက်တာပဲ။အဲ့ဒါမျိုးဟတိတုပ္ပစိတ်လို့ခေါ်တယ်။အဲ့ဒီဇောရဲကအတ္တိတုပ္ပတခုကိုယူလိုက်တဲ့အခါမှာရှေ့ရပဇတော်ဝိဇာန်တခုသက္ခဝိညာဉ်စားတဲ့နေရာမှာ10ခုတံပေဆိုင်2ခုတံတီရဏက3ခုဝေထောကတခုဇောရဲမှာအတ္တိတုပ္ပဇောကတခုအဲ့ဒီထီအောင်ယူနိုင်တာ78ပါလို့ဒီလိုပြောတာအဲ့ဒီ78ပါလုံးမှာစေတသိက်ထဲမှာလောဘဒေါသမောဟအလောဘအရောဒအမောဟဟိတ်မပါဟိတ်မပါတဲ့နေရာအဲ့ဒီစင်ကြပါကိုအဟိတ်စိတ်လို့ခေါ်တာအဲ့ဒီအဟိတ်စိတ်ကိုအကုသလဝိပက်ကုသလဝိပက်အဟိတ်ကရိယာရဲ့လို့အရင်တစ်ပတ်ကပြောခဲ့ပြီ၃မျိုးနဲ့ခွဲလိုက်ရင်အကုသလဝိပက်ဆိုတော့ခုနစကုဝဉ္ဉစိတ်ကတစ်ခုသောတာဝဉ္ဉစိတ်တစ်ခုကာနဝဉ္ဉစိတ်တစ်ခုဇေယဝဉ္ဉစိတ်တစ်ခုကာယဝဉ္ဉစိတ်တစ်ခုဆိုတော့ခုနနှစ်ခုရှိတဲ့တဲ့ကအကုသလဝိပက်ကိုတခုစီတခုစီယူလိုက်တော့ယူလိုက်တော့အဲ့ဒီအကုသလာဟုယူပဲပင်စဝိညာဉ်က၅ခုဖြစ်နေတာနောက်တကတံပတိဆိုင်ရတယ်ပဲအကုသလာဟုယူပဲကုသလာဟုယူပဲလို့ဒီလိုနှစ်မျိုးယူလိုက်တော့တံပတိဆိုင်အကုသလာဟုယူပဲယူလိုက်တခုနောက်တန်ဒီရဏကနသုံးခုတွေကအနိဋ္ဌာယုံကိုစုံစမ်းတဲ့အကုသလာဟုယူပဲတခုယူလိုက်တော့ဟောဒါကြောင့်ဒီအကုသလာဟုယူပဲက9ခုဖြစ်နေကုသလဝိပက်ကျတော့တန်တိရဏ2ခုဖြစ်နေတော့သူက8ခုဖြစ်လာပေါ့သကုဉ္ဇောတောဉ္ဇာနာဉ္ဇေယောဉ္ဇာကာယောဉ္ဇာတံတိဆိုင်တကုတန်တိရဏ2ခု8ခုဖြစ်နေအဲ့ဒါကိုအကုသလဝိပက်ကုသလဝိပက်ဒီလိုခေါ်တာ
ခေါ်တော့ခုနကပင်စရတော်ဝိဇန်ရဝုတ်သောရအတိတုပ္ပဇောလေးရဒီသုံးခုကြတော့အာယိကရိယာခေါ်တာအဲကြောင့်အာယိစိတ်၈ခုကိုအာကုဒလာဝိဘက်ခုနှစ်ခုကုဒလာဝိဘက်က၈ခုကရိယာက၃ခုနော်ခွန်၈၃စိတ်၈ခုပထမဆုံးအဲ့ဒီအနေကိုစပြီးတော့ပြောခဲ့တာဒါဒီစိတ်အစဉ်လေးကိုအဲ့လိုသိလိုက်ခက်တဲ့လို့မဟုတ်တင်းကြိုတိုင်းတင်တော့အဲ့ဒါဒုတိယအပိုင်းမှာတင်တော့ဗောပထမဆုံးအကုသိုလ်ကနေစတင်တော့အောက်သို့ပြီးတော့အာရိစိတ်ကိုတင်တာအဲ့ဒါဆက်ရှိခုအဲ့လိုသိပြီအဲ့လိုသိပြီတဲ့နောက်မှာဘုံကနောက်ပြောလိုက်တယ်ဒီဇောနေရာမှာမဟာကုသိုလ်ဇောတွေကြာလာတယ်တဲ့မဟာကုသိုလ်ဇောအကုန်လုံး၈ခုရှိတယ်ဘာလို့လဲပုံမှန်အားဖြင့်စိတ်ကတစ်ခုတည်းပဲစိတ်ဆိုတာသိတယ်ဆိုတဲ့သဘောလေးသူကတစ်ခုတည်းပဲဘာတိတိတိတာပဲဘာစိတ်နေတိုင်းပဲတိတဲ့အခါဘာဘယ်လိုပုံစံနဲ့တိလဲစေတသိက်တွေကွဲသွားစေတသိက်တွေကွဲတော့ဒီထဲမှာပရမတ်ဆုံးဘုံပြောခဲ့တယ်စိတ်တိုင်းစိတ်တိုင်းမှာစေတသိက်ခုနှစ်ခုဖတ်တာဝေဒနာပညာစေရနာနရကဘာလဲစေလာဣကက္ကတာဇီဝိတ္တံပြယမနတိကာရလို့ခေါ်တယ်တဝစီတာဒါနာစေတသိက်ခုနှစ်ခုပါဝေဒနာပညာဟုတ်ပြီအဲ့ဒီခုနှစ်ခုအဲ့ဒီခုနှစ်ခုတည်းမှာသုက္ကတာမတိကာရအောဖတာဝေဒနာသုနာတင်ညာစေရနာအေကကာမနတိကာရဟုတ်ပါဘူးဧကကတာဧကကတာဧကကတာဇီဝိတ္တိရေမနတိကာရဇီဝိတ္တိရေမနတိကာရခုနှစ်ခုအဲခုနှစ်ခုအဲ့ခုနှစ်ခုတည်းမှာဟောဒီဝေဒနာလေးကြောင့်ကွဲသွားစိတ်ကွဲသွားတာဘယ်လိုကွဲလဲဝေဒနာလေးကတော်မနတာပျော်ပျော်ရွှင်ရွှင်လေးဖြစ်တဲ့ဝေဒနာလေးဒါလေးတော့ဖာတိပါတာဥပိ္ခာလေးဥပိ္ခာအဲကြောင့်ခုနကုသိုလ်ဖြစ်တဲ့အခါမှာဒီခါလေးမှာပျော်ပျော်ရွှင်ရွှင်ကြီးကုသိုလ်ကအလုံးလုံးတယ်ခုနဒါနလုပ်တော့ကိုယ့်အကိုစဉ်းစားတချို့ကဒါနလုပ်တယ်ပျော်ပျော်ကြီးနဲ့လုပ်တယ်တော်မနတာတွေဖြစ်တယ်တချို့ကဖာတိပါတာပဲသူများလုပ်လို့တာလုပ်နေရတာစိတ်ကသိပ်ပြီးတော့ဟုတ်တာဖာတိပါတာအဲဒါတော့ဥပိ္ခာအဲတော့အဲ့ဒီဝေဒနာကြောင့်အဲ့ဒီတော်မနတာဥပိ္ခာရဲ့လို့သိနှမျိုးကွဲသွားတခါအဲ့ဒီကုသိုလ်စိတ်ဖြစ်တဲ့အခါဉာဏ်ပါမပါပြီးတော့ညာနာတံပြုတ်ညာနာတံပြုတ်ဉာဏ်ပိုင်ညာနာတံပြုတ်ဉာဏ်မပိုင်ညာနာဝိပယုတ်ညာဝိပယုတ်ဆိုပြီးတော့နှမျိုးကွဲသွားစိတ်တရားနောက်တခါတိုက်တွန်းမှုမပါပဲနဲ့အသင်္ခါရိကထက်တယ်အသင်္ခါရိကနော်မထက်တန်လာကြတော့တသင်္ခါရိကသင်္ခါရဖြစ်သွားတယ်အာလုံးရှုပ်အဲ့ဒါသင်္ခါရလို့ခေါ်တယ်အဲ့ဒါကိုတစ်ခုပွဲသွားတာပေါ့တော့သောမနတအနေစပြီးတော့သောမနတသားကိုညာနာတံပြုအသင်္ခါရိကစေသောမနတသားကိုညာနာတံပြုတသင်္ခါရိကစေဒီလိုဒီလိုနောက်ကနှစ်ခုအဲ့ဒီကနေပြန်ပြီးတော့ဒီလိုလေးပြောင်းပြောင်းလာတယ်နောက်သောမနတသားကိုညာနာဝိပယုအသင်္ခါရိကစေတခုသောမနတတာကိုညာနာဝိပယုတ်တသင်္ခါရိကစေတခုတော့သောမနတအပိုင်းက၄ခုဖြစ်သွားတော့အဲ့လိုနောက်ကနှစ်မျိုးနဲ့သူကလှည့်လိုက်တော့အဲ့ဒါမျိုးဘုံတို့ဘုံကြီးတွေအသွင်တော့ဆက်လှည့်တယ်လို့ခေါ်တယ်အင်္ဂါချက်ကသောမနတဥပိ္ပခာရေလို့ရှိနေတယ်ညာနာတံပြုညာနာဝိပယုတ်လို့ဖြစ်နေတယ်အသင်္ခါရိကတသင်္ခါရိအဲ့ဒါတွေအင်္ဂါရပ်တွေလို့ခေါ်တယ်စိတ်ရဲ့ထူခြားချက်တွေပေါ့တဲ့အစိပိုင်းနေအဲ့လိုဖြစ်တဲ့ကဓာရီကိုလှည့်လိုက်တာဟိုနဲ့ဒီနဲ့သောမနတလို့ယူလိုက်ရင်ညာနာတံပြုအသင်္ခါရိကတခုသောမနတညာနာတံပြုတသင်္ခါရိကတခုဒီလိုယူလိုက်တော့တံပြုကနှစ်ခုဖြစ်သွားတာပေါ့ဒီအတူညာနာဝိပယုနဲ့ယူလိုက်ရင်အသင်္ခါရိကတသင်္ခါရိကလဲထည့်လိုက်တော့ညာနာဝိပယုကနှစ်ခုဖြစ်သွားတာဒီတော့သောမနတအပိုင်းမှာ၄ခုဖြစ်သွားဒီအတူဥပေက္ခာပိုင်းကြောင့်လည်း၄ခုဖြစ်သွားပထမဆုံးကညာနာတံပြုနဲ့အသင်္ခါရိကနဲ့တွဲတော့သတိခါရိကနဲ့ပြောင်းလိုက်အဲကြောင့်ဥပိ္ပခာတာကိုညာနာတံပြုအသင်္ခါရိကစိတ်ဥပိ္ပခာတာကိုညာနာတံပြုသတိခါရိကစိတ်ဒီလိုညာနာတံပြုဘက်မှာအသင်္ခါရိကသတိခါရိကနှစ်ခုပြောင်းပြလိုက်တာနောက်တကဝိပယုတ်အတွက်လည်းနောက်ကနှစ်ခုနဲ့ထည့်လိုက်တာပဲဥပိ္ပခာတာကိုညာနာဝိပယုတ်အသင်္ခါရိကစိတ်တခုဥပိ္ပခာတာကိုညာနာဝိပယုတ်သတိခါရိကစိတ်တခုဆိုတော့ဥပိ္ပခာ၄သောမနတ္တလေးဒီလိုဖြစ်တာ
တိတုညာနာတံမြုပ်၄ညာနာဝိပုပ်၄လို့ဖြစ်တာ။သတင်္ဃာရိက၄သတင်္ဃာရိက၄လို့ဖြစ်တာ။အဲ့တော့ဒီမှာ၄၄ဆိုတော့၈ပေါ့။ဒီမှာလည်းပဲ၄ဒီမှာ၄ဆိုတော့၈ပေါ့။ဒီမှာ၄ဒီမှာ၄ဆိုတော့၈ပေါ့။ဒါမှမဟုတ်8324ဆိုဒီလိုလုပ်လို့မရအောင်ตัวตะคู่สีหัวตั้วถ่าเราตะคู่จิ้นตั่วเองเนาะตอมนัตตะก็4คู่อุเบกขา4คู่ญาณตัมยุคก็4คู่ญาณอุปยุคก็4คู่อติงคาริกา4คู่ตัมยุคก็4คู่อ่าอเทศัยเอลุตั่วได้เนาะเอลุဖြစ်တယ်သို့တော့ตอมนัตตะဆိုมูดีท้าပြီးတော့နောက်ကญาณตัมยุคอติงคาริกาဒီလိုดีแค่ရတော့အဲ့ဒါကြောင့်အကုန်လုံးက6คู่ပဲရှိတယ်အဲ့ဒါကုသိုလ်ဖြစ်ပေါ့เนาะဒီလိုစာရီကိုအဲ့လိုကြက်နေမဲ့စာကိုယ်စိတ်ကိုစဉ်းစားကိုကုသိုလ်လုပ်နေတယ်ကိုဥမာဘုံကုစာရီသင်နေတယ်အဲနားထောင်တဲ့လူတွေတော့မသိဘူးဘုံကတော့စိတ်ကိုရွှင်နေတာပဲခုပြောနေရတာဟောတယ်ပြောနေတာအဲသောမနတကုသိုလ်တွေဘုံစိတ်ထဲမှာခုဖြစ်နေတယ်ဒီလူဖရာရဲ့စာရီကိုနားလဲသဘောပေါက်နေတယ်ညာနာတံမြုပ်တွေဖြစ်နောက်ဘယ်သူမှမတိုက်တွန်းဘူးဘုန်းဘယ်သူမှကိုယ့်ကိုယ်လည်းမတိုက်တွန်းဘူးစိတ်တွေတက်ကြွပြီးတော့ပြောနေတာဒီတော့ဘုန်းကုစိတ်ကုတင်နေတဲ့စိတ်မှာသောမနတ္တကိုညာနာတံမြုပ်အသင်္ခာရိကစိတ်ဖြစ်နေတယ်အခုနားထောင်နေတဲ့သူတော်ကောင်းတွေမှာလည်းပဲပျော်နေလို့ရှိရင်စိတ်ထဲမှာနားထောင်အောင်ပျော်လိုက်တာဒီလိုခံစားချက်လေးဝေဒနာလေးဖြစ်နေရင်သောမနတ္တကိုတွေဖြစ်နေပြီနောက်အခုဘုန်းပြောတာတွေကိုနားလည်နေတယ်ညာလေးပါနေတယ်ဆိုရင်ညာနာတံမျိုးဖြစ်တယ်။နောက်ဘယ်သူမှတိုက်တွန်းမနေရောကိုယ့်ကိုယ်လည်းမတိုက်တွန်းရဘူး။သူများလည်းမတိုက်တွန်းရဘူး။အဲ့ဒါဆိုရင်အသင်္ခာရိကဖြစ်တယ်။ဒီတော့တင့်နံပါတ်သောမနသားကိုညာနာတံမျိုးအသင်္ခာရိကနားထောင်နေတဲ့စိတ်ကုသိုလ်စိတ်တွေဖြစ်တယ်လို့ဖြစ်တာပေါ့။အဲ့ဒီခါကြီးကျတော့ဘယ်လိုဖြစ်တတ်လဲ။သောမနသားကိုညာနာတံမျိုးရှင်တော့ရှင်တယ်ညာလည်းပဲပါတယ်သို့တော့စိတ်ကနေမထက်ချင်ဘူး။ကိုယ့်ကိုအားပေးနေရတယ်။အာသင်ရမှသင်မှဖြစ်မှာပဲ။ဒါမို့ကိုယ့်အချင်းချင်းအားပေးနေရတယ်။တာသင်္ခါရိကတွေဖြစ်သွားတယ်။တော့မဟုတ်သောမနသားကိုညာနာဝိပ္ပယတခါဒီမှာညာမပါဘူး။နားသာထောင်နေရတယ်။ဘာမှန်းလည်းမသိဘူး။ကလေးတွေလိုပဲ။ညာနာဝိပ္ပယတွေဖြစ်နေ။အဲညာနာဝိပ္ပယမှာလည်းအသင်္ခါရိကတာသင်္ခါစိတ်တော့ထက်တယ်။အသင်္ခါရိကဖြစ်မယ်။စိတ်မထက်ဘူးဆိုရင်တာသင်္ခါရိကဖြစ်မယ်။အဲ့လိုစသည်ဖြစ်။ဒါညာနာဝိပ္ပယမှာလည်းပဲအသင်္ခါရိကတာသင်္ခါရိကဖြစ်တယ်။သောမနတ္တ၄ချက်ဖြစ်သွားတယ်။နောက်ဥပိ္ပခာကြောင့်လည်းအဲ့လို၄ချက်ပဲခုသင်နေရတာနားထောင်နေရတာစိတ်ကမရှင်ဘူးဟောအချိန်ကျလာလို့ကဘာတိဘာသာစိတ်ကဖြစ်နေဥပိ္ပခာဖြစ်တယ်အဲ့တော့ဘုန်းဘုန်းတော်စိတ်ထဲမှာသဘောကျတယ်ဥပိ္ပခာဘာတိဘာသာစိတ်ပေါ့ဟိုတဲ့ကတော့စာအသုံးကတော့လစ်လျူရှူတယ်ဆိုတော့ပြောလာလစ်လျူရှူတယ်ဆိုတော့အသုံးကကျွင်နှားနဲ့အဆင့်မကျေနပ်တဲ့အဆင့်ကိုမရောက်ဘူး။ကျွန်နှန်းတဲ့အဆင့်ရောက်တော့သောမနတ္တပေါ့။မကျေမနပ်ဖြစ်ရင်သောမနတ္တပေါ့။အဲ့ဒီကြားထဲမှာလစ်လျူပြုတ်တယ်၊လစ်လျူရှုတယ်လို့ဒီလိုဥပိ္ပခာကိုဒီလိုသုံးတာ။အဲလူများဟိုနားလဲအောင်ပြောရင်ဖာတိဖာသာစိတ်ပေါ့။အဲ့လိုပြောလိုက်လို့ချင်းစိတ်ကမရှင်ဘူး။သို့တော့မကျေနပ်တဲ့စိတ်လည်းမဟုတ်ဘူး။ဖာတိဖာသာပဲ။ဒါဥပိ္ပခာဖြစ်တယ်။အဲ့လိုမျိုးဘုံတို့ကိုယ့်ဟာကိုယ်စဉ်းစားသိချက်ခုဖြစ်တယ်မာကုလိုစိတ်ချင်းအဲ့ဒီမာကုလိုစိတ်ဖြစ်ဖို့အတွက်ကအာလောဘအခြေခံနေကိုယ်အတွက်ဆိုတဲ့စိတ်မဟုတ်ဘူးတကူကောင်းဆန်တဲ့စိတ်မဟုတ်ဘူးအာလောဘတော့အာဒောသဆိုမေတ္တာစိတ်မကျဉ်းတဲ့စိတ်မဟုတ်ဘူးမေတ္တာနဲ့နောက်အာမောဟကခုနညာနာတံမျိုးဆိုအဲ့ဒါကိုပြောတယ်အဲ့တော့အာမောဟကပါခြင်းမပါဘူးပေါ့ခုနညာနာဝိပုစ္ဆောအာမောဟမပါဘူးအာလောဘအာရုဒ္ဓတို့ဒေချာဘောပါခုနစိတ်10မျိုးလုံးမှာအာလောဘအာရုဒ္ဓပါအာမောဟကခုနညာနာတံပြုစိတ်4ခုအတွက်ပါအဲ့ဒါကြောင့်မလို့ဒီအာလောဘအာရုဒ္ဓလို့ခေါ်တယ်ဟေ့နှစ်ပါးသာပါရင်ဒွိဟိတ်စိတ်လို့ခေါ်တယ်
တွေးဆိုတာနှစ်ပေါ့တွေးဟဲ့ကုသိုလ်စိတ်ပေါ့အဲ့တော့တွေးဟဲ့ကုသိုလ်စိတ်ကညာနာဝိပ္ပယစိတ်၄မျိုးပေါ့ဒီခုနရှင်းမျိုးတန်းမှာဒွေဟိတ်ကုသိုလ်စိတ်က၄မျိုး။နောက်အမောဟပါရင်တိဟိတ်လို့ခေါ်တယ်။အမောဟပါရင်အလောဘအရဒောအလည်းမကင်ဘူး။တိဟိတ်။တိဟိတ်ကုသိုလ်စိတ်က၄မျိုး။အဲ့တော့ခုနဖြစ်နေတဲ့မဟာကုသိုလ်စိတ်တွေကိုဒွေဟိတ်စိတ်နဲ့တိဟိတ်စိတ်၅မျိုးခွဲလိုက်။ဟိတ်နှစ်ပါးတာပါတယ်။အလောဘအရဒောဟိတ်နှစ်ပါးတာပါတယ်။အမောဟဆိုတဲ့ဉာဏ်ပညာဟိတ်မပါဘူး။အဲ့ဒါကိုဒွိဟိတ်စိတ်ကုသိုလ်စိတ်ဒွိဟိတ်စိတ်လို့ခေါ်မယ်။အာမောဟပါပြီဆိုရင်တော့၃ခုလုံးပါတဲ့အတွက်ကြောင့်တိဟိတ်စိတ်ခေါ်တယ်။ဒါကြောင့်အဲ့ဒီဒွိဟိတ်စိတ်တိဟိတ်စိတ်လို့ပြောလို့ရှိရင်တိဟိတ်စိတ်ကအမတန်ကောင်းတဲ့စိတ်ပေါ့။ဉာဏ်ပါတဲ့စိတ်။ဉာဏ်ပါတဲ့စိတ်ဆိုလို့ရှိရင်စာသင်တဲ့အခါလည်းပဲသင်လို့လွယ်တယ်ပေါ့။ဉာဏ်ပါနေတော့ကိုသိလွယ်တယ်ပေါ့။ပြည့်ရတရားအထုတ်မယ်ဆိုရင်လည်းညာနဲ့တရားအလုတ်ကိုလုတ်တယ်ဆိုတာတကယ်တော့ညာအလုတ်ပဲတရားတွေသိသွားတယ်ညာနဲ့သိသွားတာညာနဲ့သိသွားတော့တကယ်တရားရသွားတဲ့ပုဂ္ဂိုလ်ကအဲ့ဒီတိဟိတ်ပုဂ္ဂိုလ်တိဟိတ်ပုဂ္ဂိုလ်လို့ခေါ်တာအဲ့ဒါပေါ့တိဟိတ်ပုဂ္ဂိုလ်ကတရားရနိုင်ဥပမာဇာနေရနိုင်တယ်မက်ဖို့တွေရနိုင်အဲ့ဒွိဟိတ်ကျတော့ညာမပါတဲ့တွေအဲ့ဒီတရားကိုကောင်းကောင်းဒီတိတိကျကျမသိနိုင်ပေါ့မသိတော့ဒွိဟိတ်ပုဂ္ဂိုလ်ဆိုရင်သာမတ်ဖို့မရနိုင်ဒီဘဝမှာဘယ်လုံးမှမရအောင်ဘောင်းနဲ့ညမပါတော့ဒါကြောင့်ဘုံတို့အဲ့ဒါတွေကိုသိပြီးတော့တိဟိတ်စိတ်ဖြစ်အောင်ကြိုးစားအမောဟညံပါရမယ်အလုံးလုံးတဲ့အခါညံပါမယ်အညံပါပြီးတော့တခါခုနရွှွှွှွှလန်းလန်းနဲ့သောမနတ္တလည်းဖြစ်ရမယ်အသင်္ခါရီကစိတ်နဲ့ထက်လာမယ်အဲ့ဒီနှစ်ခုပါပါရင်တော့အကောင်းဆုံးဖြစ်တာပေါ့အဲ့လိုလေးတွေတဖြည်းဖြည်းခွဲသွားခွဲတည်သွားအဲလိုရင်းကခုနပြောချင်တာကအာလောဘအာရောဓအာမောဟဆိုတဲ့ဟိတ်သုံးပါနှစ်ပါးပါတာရှိတယ်သုံးပါလုံးပါတာရှိတယ်ဒါကြောင့်သူတို့ကိုတဟိတ်စိတ်လို့ခေါ်တယ်ခုနဟိတ်မပါတဲ့စိတ်ကြတော့အဟိတ်စိတ်လို့ခေါ်တယ်တော့အဟိတ်က78ပါးရှိတယ်78ပါးသူ့နဲ့ပူမလာတော့ဘူးနောက်ထပ်အာယုစိတ်ရလို့နောက်ထပ်မရှိနိုင်တော့ဘူးခုနပစ္စရဝဇာနေစပြီးတော့ဝုတ်ထောဇောတဲ့ကဟတိတုပ္ပဇောထီအောင်ယူလိုက်တာအာယုစိတ်ပါကြီးတယ်ခုတာဟိတ်စိတ်ဟိတ်ပါတဲ့စိတ်ခုကုသိုလ်စိတ်7ပါးကိုခုပြောနေကုသိုလ်စိတ်7ပါးဖြစ်တယ်တော့တာဟိတ်စိတ်တွေကနောက်လာလိမ့်မယ်တော့သူအများကြီးနောက်ထပ်တိုးလာနောက်ကဆက်ပြောသွားရင်တာဟိတ်စိတ်တွေပဲဖြစ်တော့ဘာလို့လဲအာလောဘအာရောဓအမောဟတွေပါရင်ပါမယ်တော့မဟုတ်အာကုသို့ဆိုရင်လောဘဒေါသမောဟတွေပါတော့မယ်အဲ့ဓာ ड़ी ကိုဒီတော့ကုသို့ဖြစ်ခြင်းရဲ့ပင်မအကြောင်းဇင်းမြစ်ဖြစ်တဲ့အတွက်ကြောင့်အဲ့ဒီဇင်းမြစ်အမြစ်ကိုဟိတ်လို့ခေါ်တယ်ဟေတုလို့ခေါ်တယ်အဲကြောင့်ဟေတုပစ္စည်းမှာဟေတုတံမျိုးတကနံတံပါဏံအဲ့ဒီဟာကိုခေါ်တာတိုင်းစိတ်တွေအတွက်ဟိတ်ပါတဲ့စိတ်အဲ့ဒီဟိတ်ကအကြောင်းတရားဟေတုပစ္စည်းအဲ့ဒီဟိတ်နှစ်ခုဖြစ်လာတဲ့ခုမဟာကုသိုလ်စိတ်7ခုတို့ဉာဏ်နဲ့နောက်လာမဲ့စိတ်တွေတို့အဲ့ဓာတွေကိုဟေတုတံမျိုးတာဟိတ်နဲ့ရှင်တဲ့စိတ်အကျိုးတရားစိတ်တို့ပြောတာဒီကနေရတဲ့တခါတည်းကြည်သွားလိုက်နားလဲသွားလိုက်အဲ့ဒီဟေတုတံမျိုးတကနံဓမ္မနံတံမုဋ္ဌာနနိစ္စရူပနံဟေတုပစ္စေနပစ္စယောဆိုတဲ့သဘောတွေသိသွားနိုင်အဲ့တော့ခုဒါအရင်တပတ်ကပြောခဲ့တဲ့မဟာကုသိုလ်စိတ်ကိုပြန်ပြီးတော့ရှင်းပြတာအဲ့ဒီမဟာကုသိုလ်စိတ်ကတကယ်လို့များဖျားယဟန္တာမှာဖြစ်ရင်မဟာကရိယာဖြစ်သွားတယ်။အာကရိယာစိတ်လို့ခေါ်သွားတယ်။ဘာလို့လဲဖရာယဟန္တာကြီးကတော့ကုသိုလ်အကုသိုလ်မရှိတော့ဘူးသူတို့မှာ။တကယ်တော့ကုသိုလ်လုပ်တာပဲ။ခုနမဟာကုသိုလ်စိတ်တွေလို့ပဲဥမာဖရာတရားဟောတယ်ပေါ့။ကိုဘုန်းတို့ပြောနေတယ်ကဘုန်းတို့ကပုရုษင်ဖြစ်တဲ့တည်းကဘုန်းတို့ပြောတဲ့စိတ်ကိုကြတော့
မဟာကုသိုလ်စိတ်လို့ခေါ်တော့တယ်။ဖះယဟန္တာဆိုရင်တော့မဟာကရိယာစိတ်လို့ခေါ်သွားတယ်။ဘာလို့ဒီလိုကွဲသွားတာလဲဆိုတော့ဘုံတို့ပုရုဇေနေနေကြတော့မဟာကုသိုလ်စိတ်ဆိုတာကနောင်ဘဝတွေအတွက်အကျိုးပေးဦးမယ်။နောင်ဘဝအတွက်အကျိုးရှိနေတာကုသိုလ်လို့ခေါ်တယ်။ကောင်းတဲ့အကျိုးတွေပေးမှာပေါ့။အဖေအရမ်းလာကြတော့နောင်ဘဝရတယ်သူတို့မရှိတော့သူတို့အလုတ်တစ်ခုလုံလိုက်တာပဲသူတို့ကတော့ဖះကလည်းတရားဟောတယ်ယဟန္တာလည်းတရားဟောတယ်ဘုန်းတော်ပုရုဇဉ်တွေလည်းတရားဟောတယ်တော့တရားဟောတာချင်းကအတူတူပဲစိတ်တဘောချင်းကလည်းအတူတူပဲသို့တော့ဘုန်းတော်ပုရုဇဉ်တို့တိခါတို့ဖះယဟန္တာမဟုတ်တဲ့ပုဂ္ဂိုလ်တွေကတရားဟောတဲ့ကုလို့စိတ်တွေကိုကြတော့ကုသိုလ်စိတ်လို့ခေါ်တော့တယ်ဘာလို့လဲနောက်တစ်ချိန်အကျိုးပေးဦးကုသိုလ်ဆိုတာနောက်တစ်ချိန်အကျိုးပေးမှာအဲဖះယဟန္တာတွေကြတော့နောက်တစ်ချိန်မှာအကျိုးရလို့သူကမရှိတော့ဘူးဒီဘုရားသူကနောက်ဆုံးနိဗ္ဗာန်ကိုရောက်တော့မှာနောက်ဘုရားကြတော့အဲ့ဒါကြောင့်သူတို့ရဲ့စိတ်ကိုကြတော့ပြုခာများလို့ဒီလိုခေါ်တာကရိယာဆိုတာပြုခာများအလုံးတစ်ခုလုံယုံနေပဲလုံလိုက်တာနောက်ထပ်နောက်ဘဝအတွက်အကျိုးမရှိတော့ဘူးသူကဒါကြောင့်ဟိုဘုရားယန္တာဖြစ်တယ်ဆိုတဲ့အခါမှာမြတ်စွာဘုရားကိုချီးကျူးတဲ့အခါမှာကုသလံကုသလံသဟံလို့ပြောသုံးတာကုသိုလ်အာကုသိုလ်တို့ကိုပယ်ဖြောက်တော်မူသောဘုရားတပ်ဖြတ်ပြီးတော်ဘုရားဒီလိုကုသိုလ်အာကုသိုလ်ရှိနေနောင်ဘဝဆက်ဖြစ်နေဟုတ်လားအဲ့တော့ကုသိုလ်အာကုသိုလ်သူကဘုရားယန္တာဟိုတဲ့နေ့အရတ္တမဲ့ရလိုက်အဲ့ဒီကုသိုလ်အာကုသိုလ်ကသူ့ရဲ့တတ္တိတွေအကုန်လုံးကုန်သွားတာကုန်တော့နောက်ဘဝအကျိုးမရှိနောက်ဘဝအကျိုးမရှိတဲ့အဲ့ဒီစိတ်တွေကိုကုသိုလ်အကုသိုလ်လို့မခေါ်ရတော့မခေါ်ရတော့ပဲနဲ့ဒီအလုံးတစ်ခုလုံယုံနေတယ်လုံလိုက်တယ်ကရိယာစိတ်လို့ခေါ်တယ်ဒါကြောင့်ကရိယာစိတ်အတွဲ၈ပါးပြီးတော့ခုနမဟာကုသိုလ်စိတ်က၈ပါး Now မဟာကရိယာက၈ပါးအဲ့လိုတွက်လိုက်၈ပါးကိုတိတိပြောကြရမလို့ကနမဟာကုသိုလ်စိတ်အတိုင်းတွေ့သောမနတတာကိုညာနာတံပြုတ်အသင်္ခါရိကစိတ်ရွှင်လဲရွှင်နေညာလဲပါတယ်တိုက်လဲမတိုက်တော့ဟာဘူးဘုရားယန္တာတွေမှာလည်းအဲ့လိုဖြစ်တော့ဒီခါလေးမှာဘုရားယန္တာတွေလည်းပဲဟိုတိုက်တွန်းရတာမျိုးဖြစ်မှာပေါ့ဟုတ်လဲစိတ်ထဲကဒီခါလေးတွန့်သွားတယ်ဥပမာမြတ်စွာဘုရားတော်မှာကြည့်ရတာပရမတ်မှာစိတ်တွန့်သွားသေးတယ်လို့ဘုရားဖြစ်ပြီးပြီးချင်းတရားဟောတော့မယ်ဆိုတော့ဟာငါတရားတွေကလောလောကူကူနဲ့ရတာမဟုတ်ဘူးအမှန်တန်ပင်ပန်းပန်းဆင်းရဲနဲ့တိတ်ဆိတ်နာမေအဓိကတာခဲရဲနဲ့ငါရထားတာပရိယတော့တိတ်ပြီးတော့နည်းနည်းတယ်ပရိသောဒကာမေရေဆန်သွားတယ်ရေဆုံသွားတဲ့တရားတွေမဟုတ်ရေဆန်တက်လို့အမှန်တန်ပင်မလာနောက်တစ်ခါနိဗ္ဗာန်အမှန်တန်တိမ်မွေ့တယ်ဂံဘီရာအမှန်တန်နည်းနည်းတယ်တို့တဲ့တာသိနိုင်ခဲ့မြင်နိုင်ခဲ့တယ်ဒါကြောင့်ငါတရားဟောနေလူတွေတော်ဝါတွေရတယ်ပဲအမတန်ညံနေကြတယ်ကာမဂုဏ်အာယုံတွေပဲသူတို့ပျော်နေကြတယ်ငါတရားဟောရင်တော့ငါပင်မယုံမရှိတာပဲတရားပရမစိတ်တွန့်သွားသေးတယ်အဲ့လိုတွန့်သွားလို့ချင်းအဲ့ဒီစိတ်မျိုးကတကယ်လို့အဲ့ဒီတွန့်နှုံးကဟောလိုက်လို့ချင်းအဲ့ဒီတွန့်တဲ့စိတ်ကဘုနာအတ္တခါရီကစိတ်ဖြစ်နေမှာအဲ့ဒါကြောင့်ဖះယဟန္တာတွေမှာလည်းပဲစိတ်ရှင်မျိုးဖြစ်နိုင်တယ်။သို့တော်ဘုန်းတော်မြတ်စွာဘုရားကလည်းတော့စိတ်ရှင်မျိုးဆိုရင်လည်းအဲ့ဒီမာဂရိယာပါ။ညာနာဝိပယုစိတ်ဖះတော့ဘယ်တော့မှမဖြစ်တော့ဘူး။ဘာလို့လဲမြတ်စွာဘုရားမှာဟိုအဝိနိကဂုံတော်ဆက်ချစ်ပါတယ်မှာပါတယ်ဘုရားဒါမှမဟုတ်ဓာရဏပြည့်ကိုကျွတ်တဲ့လူတွေသိတယ်။ညာနာပုတ်ပင်ကမှာညာနာဒုပရိဝတ်တမြတ်စွာဘုရားမှာညာရှည်သွားချည်တယ်ပါလို့လို့လို့နောက်ညာနာနုပရိဝတ်တင်တာညာကနေလိုက်လာတယ်ညာတို့လိုက်တယ်ညာကလိုက်တယ်အဲ့ဒါကြောင့်မြတ်စွာဘုရားကတော့ညာနာတံပြုတ်နေဖြစ်တယ်ဒိုင်းတို့တခါလေးကျတော့ခုနကတုန်းကဒီဟိုတဲ့ဘောဟတိတုပ်ဘတ်ခုနအာရှိစိတ်တွေကဟတိတုပ်ဘတ်စိတ်ဖြစ်ရင်တော့ဘုရားလည်းပဲတခါလေးပြုံတဲ့အခါမှာအဲ့ဒီဟတိတုပ်ဘတ်စိတ်နဲ့ပြောရင်တော့ညာမရှိဘူးဟတိတုပ်ဘတ်စိတ်ကဘာလို့လဲညာဆိုတော့အမောဟမပါဘူးဒါကြောင့်နေရာတိုင်းတစ်ထစ်ကြာကြီးတော့ပြောလို့မရဘူး။ဘုရားညံ
ဘုရားရဲ့စိတ်အញ្ញံကြီးပဲရှိရမယ်လို့တို့ထွေးကြကြီးပြောလို့မရအောင်သာမာကရိယာစိတ်ဖြစ်ရင်တော့ဉာဏ်စိတ်ဖြစ်မှာပေါ့သို့တော့ဟတိတုပ္ပစိတ်တွေဖြစ်တယ်ပြည့်ရခုနဘုရားမြင်တယ်ကြားတယ်နားတယ်စားတယ်ထိတယ်ဆိုတော့ဘုရားရဲ့စိတ်ကလည်းပဲညာမပါဘူးလေအဲ့ဒီအချိန်မှာအဲထားတော့အခုပြောနေတာကပရမမဟာကုသိုလ်ကိုအရင်သဘောပေါက်အောင်လုပ်လိုက်ပါအဲ့ဒီမဟာကုသိုလ်ကတကယ်လို့ဘုရားယဟန္တာတွေကလုပ်မယ်ဆိုရင်မဟာကရိယာလို့ခေါ်သွားတယ်ဒီ7ပါးပဲအတူတူပဲခေါ်ပေါ်တာအဲတကယ်လို့မဟာကုသိုလ်ကဘုန်းတို့တို့ပုရုဇဉ်သိက္ခာတွေလုပ်တော့နောက်တစ်ချိန်အကျိုးပေးအောင်မယ်ဆိုရင်မဟာဝိဘက်လို့ဖြစ်သွားတယ်မဟာဝိဘက်တော့ဝိဘက်ဆိုတာအကျိုးဒါ7ပါးဒီတော့မဟာကုသိုလ်ကိုအခြေခံလိုက်မဟာကုသိုလ်အခြေခံလိုက်တော့အဲ့ဒါအကျိုးပေးတော့မယ်ကောင်းတဲ့အကျိုးပေးမယ်ကုသိုလ်စိတ်တွေဖြစ်တယ်ဒါမဟာကုသိုလ်စိတ်ခုနသောမနတညာနာတံမျိုးအသင်္ခါရိကစသည်ခွဲလိုက်တော့7ပါးဖြစ်သွားအဲ့ဒီမဟာကုသိုလ်ကနောက်တစ်ချိန်တကယ်လို့အကျိုးပေးရင်သူ့ရဲ့အကျိုးကိုဝိဘက်စိတ်ခေါ်တယ်ဒါကြောင့်မဟာဝိဘက်စိတ်ဒါမဟာယောစီကလည်းရှင်းပါဖြစ်တော့ဘူးတကယ်လို့အဲ့ဒီမဟာကုသိုလ်ကယန္တာတို့ရဲ့တဏ္ဍာမှာဖြစ်မယ်ဆိုရင်တော့ကရိယာခေါ်တယ်ဒါကြောင့်အဲ့ဒီခုနစိတ်ရှင်းမျိုးကိုမဟာကုသိုလ်ကိုအခြေခံပြီးတော့မဟာကုသိုလ်စိတ်ရှင်းပါသူ့ရဲ့အကျိုးမဟာယောစိတ်ရှင်းပါဘုရားယန္တာတွေအတွက်ဖြစ်တဲ့မဟာကရိယာစိတ်ရှင်းပါဆိုပြီးတော့24ပါအဲ့ဒါဟောရီဇောနေရာမှာခုနဇောနေရာမှာဖြစ်နိုင်တယ်။ဟောဒီဇောနေရာ။သူတို့ကိုဇောလို့ခေါ်တာ။ဒါပေမဲ့လို့ဒီမဟာဝိဘက်ကဇောမဟုတ်ဘူး။ဒါဝိဘက်စိတ်ကဇောဆိုတာနောင်ကြတော့ဒီဝိဘက်ဇောက၄ပါးပဲရှိတယ်။နောင်ဟိုရင်မဲလောကုတ္တရာစိတ်ကလာလိမ့်မယ်။အဲ့တော့ဒီမဟာကုသိုလ်စိတ်ချစ်ပါဟုဇောခေါ်တယ်။ဒီမဟာကရိယာစိတ်ချစ်ပါဟုလည်းဇောခေါ်တယ်။ဒီတော့ခုသောကုသိုလ်အနေစပြီးတော့ခွဲလိုက်တာကုသိုလ်သော7ပါးကရိယာသော7ပါးဆိုတော့ဟောဒီမှာဇောပေါင်း16ပါးရပြီခုနကဟတိတုပ္ပတ်ရှေ့ရအာဟိစေတေကဟတိတုပ္ပတ်တစ်ခုနဲ့ပေါင်းလိုက်ရင်ခုဘုန်းတို့ခုဇော18ပါးပြီးသွားတဖြည်းဖြည်းတိလာပုံကြီးသောကိုဇောနေရမှာခုနကတော့ဘုံဘုံအစာဆုံးကပြောခဲ့တယ်နည်းနည်းပထမမှာသင်္ချာသဘောမှတ်ခဲ့ပါဆိုတော့ဇောအကုန်လုံးဟိုက်နေရမှာဖြစ်မြင့်ဖြစ်နိုင်ကြီးက29ပါးရှိတယ်ဇော29ပါးလို့ခေါ်ဟိုရင်ပေါ်နေဒီကာမဇောလို့ခေါ်တယ်ကာမဘုံမှာအဖြစ်များလို့ကာမဇော29ပါးရှိတယ်အဲ့ဒီ29ပါးတဲ့ကပရမဇောအာယိစိတ်တွေကိုပြောခြင်းတဲ့တရားဘုံကအာယိစိတ်ကနေစခဲ့တယ်အာယိဇောဖြစ်တယ်အတိတုပ္ပဇောကတခုခုမာကုသိုလ်ဇော6ခုနောက်တကမာကရိယာဇော6ခုဆိုပြီးတော့188 20နဲ့ဟမ်188ဆိုတော့18ခုခုပြီးပြီဇော18ခုအဲ့တော့ဇော18ခုပြီးဆိုတော့နောက်ထပ်12ခုပဲကျန်တော့တာပေါ့အဲ့ဒါဖြစ်ပေါ်အဲ့တော့ခုနလိုသဘာဝကိုစဉ်းစားပါဘုန်းတို့ခုဥပမာပြောပြောပြီးတော့ပြတယ်မြင်နေတော့ဘာကိုမြင်တယ်လဲဟောဒီပန်းလေးကိုမြင်မယ်ပန်းပွင့်လေးတစ်ပွင့်မြင်လိုက်မယ်မြင်လိုက်တဲ့အခါမှာအဲ့ဒီပန်းပွင့်လေးကတကယ်လှလှပါပါလေးဆိုရင်ဒါအိဋ္ဌာယုပန်းပွင့်လေးဖြစ်တာပေါ့အိဒါဝံပန်းဝင်ပြီတော့တံပတိဆိုင်ဆိုတဲ့စေလေးအစက်ခုဝိညာဉ်ဆိုတဲ့မြင်လိုက်တဲ့စေလေးရတယ်ကုသိုလ်ဤအကျိုးပဲဘာလို့လဲပန်းလေးကလှလှပါပါလေးကိုအိဋ္ဌာယုံလေးဖြစ်တယ်အဲ့တော့စက်ခုဝိညာဉ်ဘုန်းတို့မြင်လိုက်တဲ့စိတ်ကကုသလာဝိဘက်စက်ခုဝိညာဉ်ဖြစ်တယ်ဘုရားရဟန္တာလည်းအတူတူပဲအဲ့ဒီမှာကုသိုလ်ရဲ့အကျိုးသူတို့မြင်ရတာပဲဒါဒီမြင်ပုံတွေဘာတွေကတော့အတူတူပဲဘယ်သူလှလာဒီတိုင်းကုသလာဝိဘက်ဖြစ်မယ်ပန်းလေးအာယုံလေးရဲ့နောက်တစ်ခါတံပတိဆိုင်ကလည်းပဲအဲ့ဒီကုသလာဝိဘက်တံပတိဆိုင်ကနေလက်ခံလိုက်မယ်တန်တီရဏကစုံစမ်းလိုက်မယ်အဲ့ဒီပန်းလေးကတိတ်ပြီးတော့လှလုံလို့ရှင်ပ
ျော်ရွှင်ရှင်ရှင်နဲ့သောမနတ္တတန်ဒီရဏကစုံသမ်းတယ်။တကယ်လို့ရိုးရိုးလေးလှအောင်လေးဆိုရင်တော့ဥပိ္ပခာတန်ဒီရဏကစုံသမ်းမယ်ဆိုပြီးတော့တန်ဒီရဏနှစ်ခုဖြစ်လာတိုင်းတယ်။နှစ်ခုလေးကတစ်ခုခုပေါ့ဖြစ်တဲ့အခါတော့တစ်ခုပဲဖြစ်ရ။နရကဝုထောလေးကစုံဖြတ်လိုက်တယ်။အဲ့လိုစုံဖြတ်ပြီးတော့ခန္ဓာဖျားယမ်းတာဆိုရင်ပြုံးတဲ့စိတ်လေးပေါ်ရင်ပေါ်မယ်ဟတိတုပ္ပတ်။ဒါပန်းလေးမြင်လိုက်တော့ပန်းလေးကထူးထူးဆန်းဆန်းလေးဆိုရင်ဘုရားရဟန္တာပြုံးလိုက်တော့ပေါ့။ဟတိတုပ္ပတ်ဆိုစောရင်စောတော့မဟုတ်ခန္ဓာမာကရိယာဆိုစောရင်စောတယ်။ဥမာယဟန္တာဘုရားကိုတာထောင်းတော့ယဟန္တာကျတော့ဒီပန်းလေးမြင်တော့ဘုရားလှူခြင်းစိတ်လေးသူပေါက်တော့မှာ။ဘုရားလှူခြင်းစိတ်ပေါက်သွားလို့ချင်းသူတို့မှာမာကရိယာစိတ်ရှိခုတည်းတခုဖြစ်နေတော့တကယ်လို့ဘုန်းတော်ကုရုဇင်တိခါဆိုလို့ရှိရင်တော့ဘုရားကိုလှူမယ်ဆိုတဲ့စိတ်လေးအဲ့ဒီမှာပေါက်သွားတယ်ဇောနေရဘုထောကဆုံးဖြတ်လိုက်တာဘုထောနေရအမတန်ရေးကြီးတယ်အဲ့ဆုံးဖြတ်ပေါ့အဲ့တော့ပန်းလေးကိုမြင်လိုက်တာနဲ့ဘုထောကငါဘုရားလှူမယ်လို့ဆုံးဖြတ်လိုက်ပြီဆုံးဖြတ်လိုက်ရင်နောက်ကဇောကဘုန်းတော်တန်တာပါမာကုတ္တစိတ်ဖြစ်ပြီအဲ့တော့မာကုတ္တစိတ်ကတော့သောဏတ္တဥပိ္ပခာစသည်တို့ခွဲလိုက်တဲ့အခါမှာရှင်မျိုးတွေကတမျိုးမျိုးဖြစ်သွားအဲအဲ့တော့ကိုယ်စိတ်ကိုအဲ့လိုစစ်ကြည့်တမ်းမြင်တာနဲ့ဘုရားလှူခြင်းကိုပေါက်သလားဒါမှမဟုတ်ပန်းမြင်တာနဲ့ချစ်သူကိုပေးခြင်းစိတ်ပေါက်တာဟိုပါလေဟိုချစ်သူများနေဆိုတာပါဆိုတာအဲ့ကျတော့ပန်းလေးတွေအလိုရဝယ်ပြီးတော့ချစ်သူပေးကြတာပေါ့အဲ့ဒီပေးချစ်သူကိုပေးတဲ့စိတ်ကျတော့လောဘစိတ်ဖြစ်သွားပြီဒါကစိတ်အကုသို့ဖြစ်သွားပန်းကတော့ဒီပန်းပဲ။အဲဝုတ်တော်ဆုံးဖြတ်တဲ့အခါကွာတော့။ဝုတ်တော်ကဖျားကိုလှူမယ်လို့ဆုံးဖြတ်လိုက်တော့နောက်ကဇောကမာကုတ္တဇောကြတော့။တကယ်လို့ချစ်သူကိုပေးမယ်လို့ဝုတ်တော်ကဆုံးဖြတ်လိုက်လို့ရှိရင်ဇောကလောဘဇောဖြစ်သွား။အဲမကျေနပ်ဘူးဆိုရင်တော့ဒေါသဇောဖြစ်သွား။ဘယ်လိုမျိုးတွေလာတော့မယ်။အဲ့တော့ခုပြောနေတာကကုသိုလ်ဇောကိုပြောနေတယ်ကုသိုလ်ဇောနဲ့ဆက်ပြီးတော့မာကရိယာယန္တာဖြစ်လို့ရှိရင်အဲ့ဒီစိတ်တွေကကရိယာစိတ်ဖြစ်တယ်တကယ်လို့ကုသိုလ်ရဲ့အကျိုးဆိုရင်တော့မာဝိဘက်ဖြစ်တယ်သို့တော့မာဝိဘက်ကဒီဇောထဲမှာမပါဘူးနောက်ကတရားယုံကြမှာအဲ့ဒါမာဝိဘက်ကတရားယုံစိတ်ပဲအခုဆက်ပြောရလို့ရှိရင်ခုနဇောကုသိုလ်ဇောကြမယ်အဲ့ဒီကုသိုလ်ဇောရဲ့အကျိုးအနေနဲ့ရင်းနှုတ်ကဖြစ်ခဲ့ဘူးတဲ့တရားယောမဟာဝိဘက်စိတ်တွေဖြစ်နိုင်တယ်။ဒါတော့မဟာဝိဘက်စိတ်နေရာမှာ7ပါးလို့ပြမမှတ်ခဲ့ပေါ့။မဟာဝိအဲတရားယော7ပါးရှိတယ်။အဲ့တော့တစ်ခုချင်းတည်လာတာကိုကြည့်။ပင်စဒေါရဝိဇာတို့တည်လာခဲ့ပုံကိုကြည့်။ပြန်ပြီးတော့စူးစိမယ်ဆိုရင်ပင်စဒေါရဝိဇာစိတ်ကတစ်ခုစကုဝိညာဉ်စားတဲ့ဝိညာဉ်နေရာမှာ10ခုနောက်တကတံပတိဆိုင်လက်ခံတဲ့စိတ်ပါ2ခုတန်ဒီရဏစုံငန်းတဲ့စိတ်က3ခုနောက်ဆုံးဖြတ်တဲ့ဝုတ်ထောစိတ်က2ခုခုဇောနေရာမှာသွားတယ်ဇောနေရာမှာခုဟတိတုပ္ပကပထမဆုံးဖျားချမ်းတာပြုံးနေဟတိတုပ္ပ2ခုတကယ်လို့ဘုန်းတို့ပုရုဇဉ်တိခဆိုရင်မဟာကုသို့ရှိခုတကယ်လို့ဖျားယမ်းတာဆိုရင်မဟာကရိယာရှိခုဆိုတော့ဟောဤဇောနေရာမှာဘုန်းတို့ခုသိတာ16ခုသိပြီနောက်တစ်ခါအဲ့ဒီဇောပြီးတော့တရားယုံတရားယုံကခုဘုန်းတို့မဟာဝိဘက်ရဲ့ဒီမဟာကုသို့ရဲ့အကျိုးမဟာဝိဘက်ကတရားယုံအနေနဲ့ဖြစ်နိုင်မဟာဝိဘက်က7ခုတော့တရားယုံ7ခုခုသိပြီပေါ့အဲ့ဒါကိုစိတ်တွေသိလာပေါ့အဲ့ဒီထီအောင်ဘုန်းတို့စဉ်းစားကြည့်ကိုသိသမျှလေးတွေအဲ့လိုတွေတခါတည်းမှတ်ခဲ့စာတိုင်းကိုမှတ်တာမဟုတ်ဘူးနဲ့ဩဒီစိတ်ဒီလိုငါစိတ်တွေဒီလိုဖြစ်နေတာပဲဒါမှမဟုတ်ဘုန်းတို့မဆိုင်တာကတော့ဟိုမာဂရိယာစိတ်ကဘုန်းတို့နဲ့မဆိုင်ဘူးအတိတုပ္ပစိတ်ကဘုန်းတို့နဲ့မဆိုင်ဘူးသူကယန္တာတို့ရဲ့စိတ်
ကျန်တဲ့စိတ်တွေကဘုံလုံးနဲ့ဆိုင်ရဟန္တာတွေနဲ့ဆိုင်တယ်ပေါ့ရဟန္တာတွေမဆိုင်တာဘာကုသိုလ်ဆိုရင်မဆိုင်ဘူးပေါ့ကျန်နေရဆိုင်တယ်သူတို့ဘာဖြစ်နိုင်တယ်အဲ့ဒါကတရားယုံထီအောင်ရောက်သွားပြီစိတ်လေးတွေကိုဘုံဘုံတစ်ခုချင်းပြောလာခဲ့တာဒါကြောင့်ခုနအဲ့ဒီဒီနာရဘသဒနာဥစ္စာတရားယုံနေဒါလေးကိုပရမပင်မဒီကြံရမှာလေပါမှတ်ပြီးတော့အဲ့လိုဟိုစိတ်တွေဖြစ်ပေါ်လာပေါ့အဲ့လိုပြောတာဒါအဲ့လိုပြောပြီးတော့တခါတနည်းဖြင့်ဘုဟိုတဲ့ပြောဦးမယ်တော့ဝိပဿနာဆရာတော်တွေဟောဟောနေတယ်ခန္ဓာ၅ပါးဆိုပြီးတော့ဒီလိုဟောနေရှိတယ်အဲ့ဒီခန္ဓာ၅ပါးကခုနကဒီသက္ကူဝိညာဉ်ဆိုတဲ့ဒီဟာလေးမှကြည့်လိုက်အကုန်လုံးရတယ်သက္ကူဝိညာဉ်စိတ်ဖြစ်တဲ့အခါမှာဒီသက္ကူဆိုတာယုတ်ဝိညာဉ်ဆိုတာကနာတော့ယုတ်နာဒါပဲအဲ့နေရာမှာပြီးတော့ခန္ဓာ၅ပါးယုတ်နာတည်းယုတ်နာ၂ပါးဘုန်းကြီးတွေဟောတဲ့အခါခန္ဓာ၅ပါးယုံနာ၂ပါးဒီလိုဟောလေးရှိတယ်။အဲ့တော့ဒီသက္ကုနေရာသက္ကုဝိညာဉ်လို့ဖြစ်တဲ့အခါလေးမှာယုံနာဆိုပြီးတော့အဲ့ဒီမှာတည်တာလေ၂ပါးဖြစ်နေပြီ။ဒီကအဲ့ဒီနာလေးကိုပြန်ခွဲလိုက်။နာကိုပြန်ခွဲလိုက်တဲ့အခါမှာဟောဒီစိတ်ကိုဝိညာဉ်နဲ့ခန္ဓာလို့ဒီလိုခေါ်တယ်။ခုနဝိညာဉ်ဝိညာဉ်ဆိုတာအဲ့ဒါပေါ့။ဝိညာဉ်နဲ့ခန္ဓာအဲ့ဒီဝိညာဉ်နဲ့ခန္ဓာထဲမှာဒီစိတ်မှာခုနကတော့ဝေဒနာလေးပါတယ်စေတသိက်ထဲကဝေဒနာစေတသိက်အဲ့ဒါကဝေဒနာခန္ဓာအဲ့ဒီထဲမှာသင်ညာလေးပါတယ်သင်ညာခန္ဓာနောက်အဲ့ဒီဝေဒနာသင်ညာလွဲလို့ကြံတဲ့စေတသိက်တွေပါတယ်အဲ့ဒီကြံတဲ့စေတသိက်တွေကိုသင်္ခါရဲခန္ဓာအဲ့တော့ဒီဝိညာဉ်စိတ်လေးသက္ကုဝိညာဉ်စိတ်ဖြစ်တဲ့အချိန်မှာဒီခုနှစ်ခုဖြစ်တယ်လို့ပြောတာဟုတ်ဥပမာဒီစေတသိက်ဝေဒနာခန္ဓာကစေတသိက်တစ်ခုသင်ညက်ခန္ဓာကစေတသိက်တစ်ခုသင်္ခါရခန္ဓာကစေတသိက်ခုနှစ်ခုဘာလို့လဲခုနကတော့သဗ္ဗစိတ္တသာဒနာစေတသိက်ခုနှစ်ခုဒီမြင်တဲ့စိတ်လေးမှာရှိတယ်ဆိုတာဟုတ်တန်တံမြို့တကနိစ္စဓမ္မနဲ့အဲ့ဒါတော့ပြောခဲ့ပြီကနာရောခုနှစ်ခုရှိတယ်အဲ့ဒီခုနှစ်ခုကိုသင်္ခါရခန္ဓာ၅ခုဖြစ်တာပေါ့စေတသိက်ခုနှစ်ခုကိုဝေဒနာကိုဝေဒနာခန္ဓာလို့ပြောလိုက်တာသင်ညာကိုသင်ညာခန္ဓာလို့ပြောလိုက်တာကျန်တဲ့စေရဏဧကကတာဇီဝိတ္တန္တိမနတိကာရလို့ခေါ်တဲ့၅ခုကိုကြတော့စေရဏကိုခေါင်းတက်ပြီးတော့သင်္ခါရခန္ဓာလို့ခေါ်လိုက်တာအဲ့တော့အဲ့ဒီမှာစိတ်ကဝိညာဉ်နဲ့ခန္ဓာတစ်ခုစေတသိက်၃ခုအဲ၇ခုကိုဝေဒနာခန္ဓာ၊သင်ညာခန္ဓာ၊သင်္ခါရခန္ဓာဆိုပြီးတော့ခန္ဓာအနေနဲ့၃ခုစေတသိက်ခန္ဓာလို့ဒီလိုခေါ်တယ်စေတသိက်ခန္ဓာ၃ခုဝိညာဉ်နဲ့စိတ်ခန္ဓာကတစ်ခုအဲ့ဒါခန္ဓာ၄ပါးဖြစ်တာပေါ့ဒီမှာဒီမှာကြည့်နာမ်ခန္ဓာ၄ပါးဆိုတော့အဲ့ဒါပြောနာခန္ဓာ၄ပါပြီးတော့ယုတ်ခန္ဓာကတစ်ပါယုတ်ခန္ဓာတစ်ပါနာခန္ဓာက၄ပါဆိုတော့ခုနပြောလိုက်တဲ့ခန္ဓာ၅ပါဆိုတာအဲ့ဒါပြောတာအဲ့တော့ဘုန်းတို့စဉ်းစားကြည့်ကိုယ့်ကိုမြင်တဲ့စိတ်လေးဖြစ်တယ်မြင်တဲ့စိတ်လေးဖြစ်တော့ဘုန်းတို့မသိဘူးဆိုရင်တော့ငါမြင်တယ်ဆိုတော့ငါဆိုတာအဲ့ဒီမှာစွဲသွားငါဆိုတဲ့အကောင်လေးလိပ်ပြာကောင်လေးငါမြင်တယ်ဆိုပြီးလို့စွဲနေပါတကယ်မဟုတ်ဘူးမျက်စိလေးရှိတယ်အဲ့ဒီမျက်စိစိတ်လေးမှာမျက်စိလေးမှာပြီးပြီးတော့မျက်စိကြောင့်မလို့မျက်စိမြင်တတ်တဲ့စိတ်လေးဖြစ်လာတယ်အဲ့ဒါကိုသက္ကုဝိညာဉ်စိတ်ခေါ်တယ်ခေါ်လိုက်တော့မြင်လိုက်တဲ့အခိုက်လေးမှာရုပ်ဆိုတဲ့
စကုလေးဖြစ်တယ်ပါတယ်ဒါကိုရူပခန္ဓာလို့ခေါ်တယ်နောက်စိတ်လေးဖြစ်တယ်အဲ့ဒီစိတ်လေးကိုဝိညာဉ်နဲ့ခန္ဓာလို့ခေါ်တယ်အဲစိတ်ဖြစ်တဲ့အခါမှာခန္ဓာစေတသိက်ခုနှစ်ခုကမလွှဲမကင်းတာပါခုပါတယ်ပါလိုက်တော့စေတသိက်ခုနှစ်ခုထဲမှာဝေဒနာစေတသိက်ကိုဝေဒနာခန္ဓာလို့ခန္ဓာတစ်ပါးယူလိုက်တင်ညာစေတသိက်ကိုတင်ညက်ခန္ဓာလို့ခန္ဓာတစ်ပါးယူလိုက်ကြံတဲ့စေတသိက်၅ခုခန္ဓာတို့ကတိချာမှတ်ခဲ့အဲ့ဒီအဲ့ဒါတွေကရေးကြည့်တာဟိုဖတ်တာဝေဒနာတင်ညာစေရနာဧကကတာနောက်တကစီဝိတိန်တဲ့မနတိကာရာအဲဂောနခုနခုပြည့်နေမှာဖတ်တာဝေဒနာတင်ညာစေနာဒီတော့ဒီဖတ်တာကဒီမှာလာပေါင်းလိုက်ဒီဝေဒနာကခန္ဓာတစ်ခုတင်ညာကခန္ဓာတစ်ခုဒီဖတ်တာနဲ့တကွာဒီ၅ခုပေါ့ဖတ်တာနောက်တော့လိုက်၅ခုတော့ဒါကိုသင်္ခါရခန္ဓာလို့ခေါ်တယ်သင်္ခါရခန္ဓာဒီမှာတစ်ခုအဲ့တော့ဒီစေတသိက်ခုနှစ်ခုကိုခန္ဓာအနေနဲ့ခွဲလိုက်ရင်ခန္ဓာ၃ပါးရတယ်ဒါကိုစေတသိက်ခန္ဓာ၃ပါးလို့ပြောတယ်ဒါဘယ်စိတ်အနေနဲ့အဲ့စေတသိက်ခန္ဓာ၃ပါးပါမှာပဲဒါကြောင့်ခန္ဓာဝိစကုဝိညာဉ်စိတ်မှာဝိညာဉ်စိတ်လို့ခေါ်တဲ့ဝိညာဉ်နဲ့ခန္ဓာကတစ်ခုစေတသိက်ခုနှစ်ခုကိုဝေဒနာခန္ဓာသင်ညက်ခန္ဓာသင်္ခါရခန္ဓာဆိုတော့၃ခုခွဲလိုက်အဲ့ဒါကြောင့်အဲ့ဒီနာမ်ခန္ဓာ၄ခုလို့ဒီလိုခေါ်တယ်။အဲ့တော့နာမ်ခန္ဓာ၄ခုနဲ့ရုပ်ခန္ဓာကတစ်ခုဆိုတော့ခန္ဓာ၅ပါးမြင်တဲ့အခိုက်မှာခန္ဓာ၅ပါးဖြစ်နေတယ်။ပုဂ္ဂိုလ်တို့ကသူကယောက်ျားမိန်းမရလို့အဲ့ဒီမှာဘာမှမပါဘူး။အတ္တမပါဘူး။အဲ့လိုမြင်တတ်သွားလို့ရှိရင်ငါဆွဲပြုတ်သွားမရှိတော့ဒိဋ္ဌိပြုတ်သွားတယ်ပေါ့။ငါတို့ဆွဲရမှာမဟုတ်တာကြီးဆွဲတဲ့ဒီတွေဖြစ်နေအဲ့တော့ဘုန်းတော်ခုလိုစာကိုနားလည်သွားတယ်ကိုကျုပ်ကိုမျက်စိမြင်လိုက်တယ်ဆိုဒီခန္ဓာ၅ပါးဖြစ်နေမှာပဲလို့အဲ့လိုလေးသိသွားလိုက်အဲ့ဒီအခိုက်လေးမှာဒိဋ္ဌိပြုတ်နေတယ်ဒါကြောင့်တရားမှတ်လို့ရှိရင်အဲ့လိုဒိဋ္ဌိကိုအရင်ဖြုတ်ပါဘောဂုတ်ဆရာတို့ရဲ့အဲ့လိုဟောလေးရှိတာပေါ့အဲ့ဒါကခန္ဓာ၅ပါးသိသွားပြီအဲ့ဒီခန္ဓာ၅ပါးတနည်းအားဖြင့်ပြောရင်ယုံနဲ့နှစ်ပါးအတူပဲခန္ဓာ၅ပါးတခြားယုံနဲ့နှစ်ပါးကတခြားဒီလိုသွားမလုံးနဲ့ခန္ဓာ၅ပါးဒီပဲယုံနဲ့နှစ်ပါးယုံနဲ့နှစ်ပါးဒီပဲခန္ဓာ၅ပါးအတူတူပဲဘာလို့ဒီလိုခွဲရလဲဆိုတော့ဝေဒနာတင်ညာသင်္ခါရဝိညာဉ်ဆိုတဲ့ဒီခန္ဓာ၄ပါးကိုနာမ်ခန္ဓာ၄ပါးလို့ဒီလိုနာမ်လို့တစ်ချက်နဲ့ယူလိုက်တော့စကုဆိုတဲ့ယုတ်ကိုယုတ်ခန္ဓာလို့ယူလိုက်တော့ယုတ်နဲ့နာအဲ့လိုတမားပဲရှိတယ်။ဒါကြောင့်ယုတ်နဲ့နှစ်ပါးလို့ခေါ်တယ်။အဲ့ဒီမှာနာကိုအသေးစိတ်ပြန်ခွဲလိုက်တာ။နာကိုခန္ဓာ၄ပါးပြန်ခွဲလိုက်တယ်။ခွဲလိုက်တော့ယုတ်ခန္ဓာတော့ဘာနာခန္ဓာ၄ပါးဒါကိုခန္ဓာ၅ပါးလို့ခေါ်တာ။အဲ့တော့ဒီစကုဝိညာဉ်ဆိုတဲ့ဟာလေးကိုနားလည်လိုက်ရင်အော်ခန္ဓာ၅ပါးဖြစ်နေတာပါလား။ယုံနာနှစ်ပါးဖြစ်နေတာပါလားအဲ့ဒီနားလေတဲ့နားလေအဲ့တော့ဘုန်းတော်တို့ခုသက္ခဝိညာဉ်မြင်တဲ့စိတ်တွေဖြစ်နေတဲ့အခိုက်မှာပုဂ္ဂိုလ်တော်ဘာသူငါယောက်ျားမိန်းမငါတို့မြင်တာမဟုတ်ဘူးသူ့တဘာဝတရားလေးမြင်တတ်တဲ့စိတ်လေးပေါ်လာတာအဲ့ဒီမြင်တတ်တဲ့စိတ်လေးကသက္ခုဆိုတဲ့ယုတ်လေးအပေါ်မှာမိတည်နေရတယ်သက္ခုဆိုတဲ့ယုတ်လေးမရှိရင်မြင်တဲ့စိတ်လေးကဘယ်လို့မှမဖြစ်လာဘူးအဲ့တော့စက်ခုသည်အကြောင်းဝိညာဉ်သည်အကျိုးပေါ့ဘယ်လိုအကြောင်းလဲဆိုတော့နေတ္တယပစ္စည်းပေါ့သို့မဟုတ်ပုရိသတာပစ္စည်းပေါ့ဒီဟာတွေသို့မဟုတ်အဋ္ဌိပစ္စည်းသို့မဟုတ်အဋ္ဌိယဝိတ္တပစ္စည်းပေါ့ပစ္စည်းတွေအဲ့လိုတွေဖြစ်နေတာအကြောင်းအကျိုးဖြစ်နေတယ်အဲ့အဲ့ဒါဒီနေ့
အချိန်ကတော့9နိုင်တောင်ကျော်သွားပြီ။တော့ခုနကစိတ်တွေကိုမှတ်ခဲ့ပါစိတ်ခုဘလောက်တည်သွားမလဲဆိုရင်ဒီအားစိတ်က18ခုတည်ခဲ့ပြီ။နောက်တကမဟာကုသိုလ်မဟာကရိယာမဟာဝိဘက်ဆိုတော့24ခုတည်ခဲ့ပြီ။တော့စိတ်ပေါင်းဘလောက်တည်လာမလဲကြည့်ကြည့်18နဲ့24နဲ့ပေါ့ဘလောက်လည်းမသိဘူး18နဲ့2 Listen. 42ဟော42တည်ပြီ42တည်တော့နေုံနေုံနော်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 ဟုတ်ပြီဘာရများလို့နေလည်းမသိဘူးအကုန်လုံး54ရှိအောင်ခြင်ထားတော့အခု42ကိုတည်ပြီးပြီအားစိတ်က18ခုမာကုတ္တစိတ်18ခုမာဝိဘစိတ်က18ခုမာကရိယစိတ်က19ခုအဲ့ဒါတွေတည်လာခဲ့ပြီအဲ့တော့အဲ့ဒီတည်ပုံနေအဲ့လိုဖြစ်နေပုံတွေကလည်းပဲခုနဉာဏ်ကြာဏ်စာတိဆိုတဲ့ဉာဏ်စာတော်ဝိဇာနေစပြီးတော့ခုနတရားယောအထိအဲ့လိုတွေဖြစ်နေတာအဲ့လိုတည်ပြီးတော့ဒီနေ့အဲ့လောက်နဲ့အားလုံးသဘောပေါက်ပြီးတော့ဒိဋ္ဌိကိုခဏခွာနိုင်တဲ့သူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဒီကဲဘာလို့ခေါ်သာဓုသာဓုသသာာဓုပါဗျာပြောပိုင်းပြီးပြီးတော့အမေပိုင်းလာလို့ရတယ်ဘုံပေါ့ရင်မေးပါဟုတ်တယ်နော်ဒါကြောင့်မမေးဘူးဘောဝီထီမှာဇော80စိတ်တယ်ဇောစိတ်တယ်နဲ့မစားမတူဘောเนาะဟုတ်အတူလတူာပဲခုနကမာကုတ္တကိုပဲဇောလို့ခေါ်တာအတိတုပ္ပတ်စိတ်ကိုပဲဇောလို့ခေါ်တာဘောလို့ပြောတယ်မှာအဲတော့ဇောနဲ့စိတ်ဆိုတာတခြားပြောတာမဟုတ်ဘူးဒီအဲ့ဒီခုနကမဟာကုတ္တစိတ်ကဖြစ်လို့ရှိရင်ခုနှစ်ကြိမ်ဆက်ဖြစ်တာอ๋อเต็มมาเต็มมาအဲ့လိုแต่ခုနှစ်ကြိမ်ဆက်ပြီးတော့အချိန်ပြင်းတယ်လို့ခေါ်တယ်ဇောနာဇောဆိုတာကဒီလိုပါဠိကဒီလိုဇောနာလားအချိန်ပြင်းတယ်လို့ခေါ်တာပါ။ကเต็ံมတาဲ့ရှေ့ရစိတ်တွေကတစ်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 အချိန်ကြီးပဲဖြစ်တယ်။ဇอ๋ောอကအဲ့လိုခုနှစ်ကြိမ်ဖြစ်လိုက်တော့အချိန်ပြင်းတယ်ပထမဇောတွေကအချိန်မပြေးသေးဘူး။နောက်တဖြည်းဖြည်းလေးလူပြေးသလိုပေါ့တဖြည်းဖြည်းလေးအချိန်ပြင်းသွားတာ็มအมဲ့าဒီလိုအချိန်ပြင်းတော့ဖြစ်တာကိုဇောနာဇောလို့ခေါ်တာ။ပြเီตးတ็ော့มမာကုတ္တစိတ်ဆိုတာ ਨੇ မာကုတ္တကုတ္တဇောဆိုတာအတူတူပဲ။ဒါကြောင့်ဇောစိတ်ဒီလိုတွဲပြီးတော့ခေါ်လို့ရတเตယ်็มเออအဲ့တော့ဇောစိတ်တရားခုနှစ်ကြိမ်ဖြစ်တာပေါ့နော်ဟုတ်ဟုတ်တယ်ဟုတ်တယ်အ ਨੇ ဆစက်ောတ9ာကြိမ်ဟဟောုတ်ဒါတမယ်လို့တခါတည်းရန်ကြတော့ဟိုသေခါနီးဆိုရင်တော့9ကြိမ်ပဲဖြစ်တယ်လို့ဒီလိုလည်းပြောတယ်တယ်မှာတယ်အား ਨੇ သွားတာပေါ့ဒီတော့ဟဒာီအမဒါရုပ်တွေပေါ်မှာမူတည်တယ်ရုပ်ကအားကောင်းနေလို့ရှိရင်ဒီမာကုတ္တဆိုတာလည်းသူရုပ်ပေါ်တည်နေရတာတယ်အဲ့တော့ရုပ်အားကောင်းနေတဲ့အချိန်မှာ9ကြိမ်စောမှာလေတးယ်ရှိတယ်တယ်မှာနဲ့အားနဲ့သွားရင်9ကြိမ်သို့မဟုတ်တစ်ခါတည်းမှာ4ကြိမ်လို့လည်းရှိတတ်တယ်မမြဲဘူးရေပုံရရေပုံရပြောတာ9ကြိမ်ဆိုတာတယ်တယ်တယ်ဟုတ်ပြီအဲ့လိုလေးတွေမှတ်ခဲ့ပါဟိုဒီနာရဘာသာသနာဥစ္စာတရားယုံထရောက်ဒီနေ့ရောက်သွားတယ်ဒီနေ့တရားယုံတရား7ခုရဲ့လို့ဘုံပြောလိုက်တယ်ခုနမာဝိဘက်ကိုတရားယုံနဲ့တွင်ရတယ်မာဝိဘက်ဆိုတယ်တရားယုံစိတ်ပဲတိုင်းမေးလို့ရတယ်ကျန်သူတွေကဘာလို့ပထမနဲ့ပထမနဲ့ရှင်ပြီးဟောတာအရင်နားလည်လွယ်လိုက်တာဘုရားဘုရားကအလေးေးခေါနာတော့ကလေးတို့နားမလည်လျောင်တင်တဲ့ပုံစံမျိုးဆိုအရင်သဘောကျတာဘုရားเออတပည့်ဒတါော်ကြောတင့်ဲ့สတาင်တมိาုင်းတင်နေရရင်ခက်နေတယ်လို့ထင်ရတာပေါ့အဲ့လိုခုလိုသဘောတင်ပေါมက်าသွားရင်တော့လွယ်သွားတာပဲဟုတ်စတပည့်တော်နာဘူးတယ်ဒါမဲ့မှတ်လို့လည်းမရကြက်လို့လည်းမရတပည့်တော်လည်းအဆုံးတည်မနာတခပည့်ုနာတို့ကစက္ခာယရဏခုနဥမာနေတ္တယပစ္စည်းတို့ဟောတဲ့ကမှာစက္ခာယရဏစကုညနာဓာတုယတန်တံမြုရကနိစ္စတဓယ်မ္မမာနနေတ္တယပစ္စည်းအဲ့လိုလေးဟောတဲ့ကဟောစက္ခာယရဏဆိုတာငါမျက်စိကိုပြောနေတာပဲတယ်မှာစကုအဲ့ဒီမျက်စိကအကြောင်းပဲ
စကုဝိညာဏဓာတုရာတန်တံမျိုးတကနိစ္စဓမ္မနဲ့စကုဝိညာဉ်စိတ်လို့ခေါ်တယ်မြင်တဲ့စိတ်လေးနဲ့သူနဲ့တွဲဖြစ်လာတဲ့စေတသိက်ခုနှစ်ခုကအကျိုးတရားပဲအကြောင်းအကျိုးပဲလို့ဆက်ဆက်နေတာလေဆိုတော့စကုကမိယာဖြစ်နေတယ်နေတ္တိယဖြစ်နေတယ်မိယာဖြစ်နေတဲ့သူကကျေးဇူးပြုတယ်ဒီလိုမျိုးတွေဖတ်သွားတဲ့အခါမှာဒီလိုကွာသဘောပေါက်သွားတယ်အဲ့ဒီဟာလည်းမှတ်မိနေတာပေါ့ဟဲ့ပထမလဲပူနားလဲတတနားလဲသွားတယ်လို့ပဲပူအေးဘောအေးဘောပထမကျေဟိစုုဒီကတြိည့ုင််းရကြတီးာဟိုကျက်နေမဲ့စာကျေလေးစုစစ်တယ်ဟုတ်ပြီကဲအဲ့ဒါဆိုရင်ဒီနေ့မေကုန်းမရှိတော့ရင်မေကုန်းချိုးလိုက်ကြစို့ဗုဒ္ဓသာသနာနဲ့ဟုတ်တာဟုတ်တာသာသနာစေတသိက်တေတုဟုတ်တာသာသနာစေတသိက်တေတုဟုတ်တာသာသနာစေတသိက်တေတုသာသနာသာသနာသာသနာသူပါဗျာအဲအားလုံးကိုကျေးဇူးတင်ပါတယ်ခိုင်နောက်ပြန်ကတွေ့ကြမယ်